စာကြရအောင်ပါဗျာနမောတစ္ဆာဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓัสสะနမောတစ္ဆာဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓัสสะနမောတစ္ဆာဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓัสสะသိရှောက်လို့ရှိနေမျိုးဖြစ်တယ်ငါဘာကိုရေးပါစေပါ Why didn't this string that time and have realized Yeah, page number 28. Vision and knowledge. Vision and knowledge. Jnana dasana. Jnana dasana. Sakhong udapadi. ဒီထဲမှာဆိုရင်တော့အဲ့တော့မူရင်းပါဠိတော်လေးအရင်ရှေ့မှာပြထားတယ် O bhikkhus avoiding both these extremes အဲ့တော့ဤအစွန်းနှစ်ပါးကိုရှောင်ကျဉ်လျက်ရှောင်ကျဉ်ပြီးတော့ပေါ့နော်ရှောင်ကျဉ်လျက်ရှောင်ကျဉ်ပြီးတော့ the Tathagata the Buddha has realized the middle path အဲ့တော့အလယ်လက်ဆိုတဲ့ဒီမဇ္ဈိမပရိပဒါလမ်းစဉ်ကိုရှာဖွေတွေ့ရှိတယ်သဘောပေါက်တယ်ပေါ့နော် has realized the middle path အဲ့တော့အဲ့ဒီ middle path က it produce အဲ့ဒီမဇ္ဈိမပရိပဒါလမ်းစဉ်က produce vision စက္ခုံချက်ခုံနော် romanize အတန်နဲ့ဆိုရင်ချက်ခုံဥဒ္ဒပါတိညာဏဥဒ္ဒပါတိစသည်ပေါ့နော် it produce ဆိုတော့ it produce ကအကုန်လိုက်ပြီးတော့နှစ်ခုလုံးမှာထည့်ချက်ခုညာဏ it produce vision it produce knowledge အဲ့တော့ဒီနှစ်ခုကိုရှေ့ဆုံးကနှစ်ခုကိုသူကခေါင်းစဉ်အနေနဲ့တက်လိုက်တယ် vision and knowledge ဆိုပြီး now it leads to higher knowledge to enlightenment or to nibbana Nibbanaya Samvadati အဲ့တော့ကြာတော့ဘေးရလက်ခံလိုက်အဲ့တော့ပါဠိတော်အတိုင်းမှတ်ပေါ့နော် O bhikkhus avoiding both these extremes the Tathagata has realized the middle path it produce vision it produce knowledge it leads to higher knowledge to enlightenment to nibbana အဲ့တော့ very easy အဲ့တော့ venerable ဒေဝိန္ဒလင်္ကာရဖတ်စံဗျာတန်လေးဖွင့်ပေးလိုက်โอเค O bhikkhus avoiding both the extreme that Tathagata realized the middle path it produce vision it produce knowledge it produce it leads to higher knowledge to enlightenment to nibbana okay အဲ့တော့ဒီစကားလုံးကိုအတန်ဘယ်လိုထွက်ဖတ်သွားလဲပိုမှတ်မိတော့အောင်ပေါ့နော် produce လား produce လားသူရဲ့သင်္ကေတကိုလည်းတစ်ချက်ကြည့်ကြည့်ပေါ့ produce မြင်ပြီဖာရရွှာဆိုပြီးတော့ပြရနော်ဖာရရွှာဆိုရရွှာဆို pray လို့ပဲအတန်ထွက်သူ stress juice မှာဖြစ် produce အဲ့လိုလေးပေါ့နော်အဲ့ဒါဆိုရင်နည်းနည်းထွက်နေကြအတန်လေးနဲ့နည်းနည်းလေးကွဲသွားလိုက်ကွဲသွားတာကိုကဒါnative တန်ဘက်ကိုနည်းနည်းလေးရောက်သွားတဲ့သဘောလို့မှတ်လို့ရတယ်အဲ့တော့အတန်ထွက်မှာနည်းနည်းလေးပိုထူးခြားချင်ရင်တော့ဒီလိုအခုသင်ထားတဲ့သင်္ကေတလေးတွေနဲ့ချင်းကပ်တာကတော့အကောင်းဆုံးပေါ့လေအဲ့တော့ဒါကဥပမာပြတာဒီတစ်လုံးတည်းကိုဆိုလိုတာမဟုတ်ပေါ့တခြားဟာတွေမှာလည်းပဲအဲ့လိုလေးတွေရှိတတ်တယ် okay အဲ့ဒါရရဆိုတော့နောက်ဆက်သွားအောက်ကပါရာဂရပ်ပါဠိတော်ရှိမှလည်းတွေ့ပြီးသား with these words
တော့အထက်ကပြောခဲ့တဲ့ဒီစကားတွေနဲ့ with these words the Buddha informed ဆိုတာသူကအကြောင်းကြားလိုက်တာချို့ကြတိုင်နာတော့တာကိုလည်းဒီစကားလုံးနဲ့သုံးတတ်တယ်အကြောင်းကြားတာကိုလည်းသုံးတယ်ပေါ့နော် informer တို့ဘာလို့ဆိုသတင်းပေးတို့ဘာလို့ရှိတယ်တချို့ဒီရဲတို့ဘာတို့ကိုသတင်းလိုက်ပေးတဲ့ကောင်မျိုးတွေကို informer လို့သုံးတယ် informer informed သတင်းပေးတယ်သတင်းပို့တယ်အကြောင်းကြားတယ်ဆိုပြီးတော့ verb အနေနဲ့ကျတော့သုံးတယ်အဲ့တော့လက်တို့ဒီဆိုလဲဒါသုံးလို့ရတယ်နော် inform against or inform on somebody ဆိုပြီးတော့ပြောလို့လက်တို့တယ်ဆိုtouch နဲ့သွားပြီးတော့ဟောဖြစ်တယ်လက်တို့တယ်ဆိုတာသတင်းပေးတာကိုပြောတယ် inform against or on somebody dictionary မှာကြည့်ရင်အဲ့လိုလေးတွေ့လိုက်ခုနကြည့်လက်စားနဲ့ရှိသေးရင်လည်းကြည့်ပေါ့နော်အဲ့မှာဆိုရင် inform against or informs on somebody ဆိုရင်သတင်းပေးတာအဲ့လိုလက်တို့လိုက်တာရေးစရာပြောရင်လက်တို့အောင်ဆိုတဲ့ဟိုဟာတွေလို့ဇပွဲသွားကြည့်တယ်ဒီနားကမကြားတော့ရေးစရာတွေပြောရင်ငါလက်တို့အောင်ဆိုတငယ်ချင်းနဲ့တကယ်လဲကြည်ရင်တဲ့လူရှင်တော်တွေကဟာတာတွေပြောအဲ့မှာရေးမျက်စိကလည်းမမြင်ဘူးလေမျက်စိကလည်းမမြင်ဘူးနားကလည်းမကြားဘူးဆိုတော့ရေးစရာပါရင်လက်တို့အောင်လို့မှားထားတာတွဲခေါ်သွားပြီးတော့ဟိုရောက်တော့ဟာတာတွေပြောရေးကြမောကြမေ့နေလက်တို့ဘူးပြန်တော့မယ်ဆိုမှသွားလက်တို့အဲ့ဒါနဲ့ဟိုကောင်ကြီးကထရေးပါလေရော့တယ်ပြန်ပြီဆိုမှအကုန်ပြီးပြီဆိုမှလက်တို့အောင်ဆိုလို့လေချိန်ကြိုက်လေးကတို့အောင်လက်တို့တာနဲ့ပတ်သက်ပြီးတော့သတိရတော့လေအဲ့တော့ထားပါတော့ဒီမှာဆိုရင်ရတော့ the Buddha informed ဆိုတာသတင်းပေးတယ်သိစေတယ်ပေါ့နော်တစ်ဖက်ကပြောမယ်ဆိုရင် informed the group of 5 monks ပင်စဝဂ္ဂီ9ဦးကို9ပါးအစုကိုဆို the group of 5 monks ဘာကိုသိစေတာလဲပေါ့ဘာကိုသိစေတာလဲဆို that after relinquishing the two extremes အဲ့တော့ that ကတခုတတ်ယူထားပါတော့ that ဆိုတာဘာလဲဆိုရင် after relinquishing two extremes the two extremes ဆိုဒီအစွန်းနှစ်ပါးကို relinquish ဆိုတာလဲစွန့် give up ပေါ့နော် give up စွန့်တယ်တို့ဖြတ်တယ်တို့တခုခုစောစောမြဲမြဲလောက်တဲ့ဟာကိုဖြတ်တာမျိုးကို give up လို့ပြောတာဟိုပစ္စည်းကိုဖြတ်တာကတော့ cut လို့သုံးမှာပေါ့ cut ဆိုရင်ဖြတ်တယ်ဒါကြတော့အစွဲအလန်းတို့ habit တို့ဟုတ်လားအဲ့လိုဟာမျိုးတွေကိုဖြတ်တာကို give up စွန့်လွတ်လိုက်တယ်ဟုတ်လားဆေးလိပ်ဖြတ်တယ်တို့ဘာလို့ဆို I give up smoking သုံးလို့ရတယ်အဲ့တော့အဲ့ဒါနဲ့ပရိယေတူပေါ့နော် relinquishing အဲ့တော့ after နောက်က verb ing လိုက်တာဒီပြီးတာ after relinquishing the two extremes ဒီအစွန်းနှစ်ပါးကိုဟုတ်လားစွန့်ပြီးတဲ့နောက်he discovered the middle path မေဇိမပရိပဒါဆိုတဲ့အလေအလတ်လမ်းစဉ်ကိုသူကရှာဖွေတွေ့ရှိခဲ့တယ် discover အဲ့တော့ cover ဆိုရင်ဒါဖုံးတာအုပ်တာအဲ့ဒါရဲ့အငင်းလေးထည့်လိုက်တာ dis ဆိုတာလေ dis discover ဆိုတော့ cover ကဖုံးတာ dis နဲ့ဆန့်ကျင်ဘက်လေးတွဲလိုက်တော့ရှာပြီးတော့တွေ့တာဖွင့်လိုက်တယ်လို့ပေါ့ဒီတော့ခတ်တယ်ဆိုရင် log lock အဲ့ဒါကျတော့သူက un လေးနဲ့သူကတွဲတာ unlock ဆိုရင်ဖွင့်တာဖြစ်တော့အဲ့ဒီမှာကျတော့ cover ကဖုံးတာ discover ကျတော့ဖွင့်လိုက်တာအဲ့ဒါကြောင့်မလို့တချို့ဒီမြတ်စွာဘုရားဟောတဲ့တရားတွေထဲမှာတရားနှိကုံအဆုံးသတ်မှာဆိုရင်ဟောလိုက်တဲ့တရားကိုနားတဲ့ပရိသတ်တွေကသဘောပေါက်သွားပြီဆိုရင်ဟုတ်လားဖုံးထားတဲ့အဖုံးကိုဖွင့်ပြလိုက်တဲ့ကဲ့သို့လမ်းမနေတဲ့သူကိုလက်ဆွဲပြီးတော့ဟောဒီလမ်းပဲလို့ပြလိုက်တဲ့ကဲ့သို့စသဖြင့်ဒါတင်စားပြီးမှသုံးကြတာလေးတွေလည်းရှိတယ်အဲ့တော့ဒီမှာလည်းပဲဒါ discovered ဆိုတာရှိနေတဲ့အရာဖုံးအုပ်နေတဲ့ဟာကိုပြန်ပြီးတော့တွေ့တာသဘောကိုဒါ discovered လို့သုံးတာအဲ့တော့သိပ္ပံတွေ့ရှိချက်တွေပါတယ်ဆိုလဲသူကသူလောကမှာတော့ရှိတယ်ဒါပေမဲ့အဲ့ဒါကိုဒါမသိကြဘူးပညာရှင်တွေကဖော်ထုတ်လိုက်တော့ပေါ်လာတယ်အဲ့ဒါကိုရှာဖွေတွေ့ရှိတယ်လို့သုံးတယ်discovery ဆိုရင်
channel တွေလည်းရှိတယ်ပေါ့နော် TV channel တွေဆိုရင်ဒီတော်ရိုင်းတဘာဝတွေကိုရိုက်ပြတာဆိုလဲ Discovery channel ဆိုပြီးတော့အဲ့လို TV အစီအစဉ်တွေလည်းသုံးတတ်တယ် discovered ဒီစကားလုံးကလား he discovered the middle path အဲ့တော့ဒီမစ္စည်းမပရိပဒလမ်းစဉ်ကိုရှာဖွေတွေ့ရှိခဲ့တယ်ပရမရှေ့မှာပြောထားတာက after relinquishing the two extremes အစွန်းနှစ်ပါးကိုပယ်ပြီးသည့်နောက်ဒီမစ္စည်းမပရိပဒဆိုတဲ့အလေအလတ်လမ်းစဉ်ကိုကျင့်စဉ်ကိုရှာတွေ့တယ်တွေ့တော့ဘယ်လိုတွေ့လဲအခိုင်အမာပြောရလမ်းတက်တက်တွေ့တာလားဆိုရင်မဟုတ်ဘူးပန်းတိုင်ရောက်ပြီးတော့တွေ့တာ by means of which he attained enlightenment အဲ့တော့လမ်းတွေ့တယ်ဆိုအဲ့ဒီလမ်းကအမှားကြီးဖြစ်ကောင်းဖြစ်နိုင်တယ်တက်တည်အရာကဒီ enlightenment လို့ခေါ်တဲ့အရဟတမဉာဏ်တပ်ပညုတဉာဏ်ကိုသူရတဲ့နီလန်းဖြစ်တဲ့မစ္စည်းမပရိပဒါဆိုတဲ့အလေလတ်လမ်းစဉ်ကိုဒါအစွန်းတစ်ပါးကိုပယ်ပြီးသည့်နောက်မှာဒါမြတ်စွာဘုရားကတွေ့ရှိတော်မူခဲ့ပါတယ်ဆိုတာကိုဒီပင်စဝဂီ၅ဦးကိုမြတ်စွာဘုရားကအတိပေးလိုက်တယ်လို့ပြောတာ။ဘာနဲ့ပေးလိုက်တယ် with these words အထက်ကပြောခဲ့တဲ့ဒီစကားလုံးတွေနဲ့မြတ်စွာဘုရားကအတိပေးလိုက်တာအတိစေလိုက်တာဘယ်သူတွေကိုလဲဆိုရင် the group of 5 monks အဲ့တော့ဒီမှာဆိုလို့ရှိရင် with these words ဆိုတာကဒါ ever the ball ပဲဒီစကားလုံးတွေနဲ့ဘာဖြစ်လဲ informed သိစေတယ်ဘယ်သူကသိစေတာလဲ subject က the Buddha မြတ်စွာဘုရားကသိစေတယ်ဘယ်သူတွေကိုသိစေတာလဲဆိုရင် the group of 5 monks ပင်စဝဂီ5ဦးကိုဘယ်အချက်ကိုသိစေတာလဲအမှ object နောက်တစ်ခုလိုလာတယ်အဲ့ဒါကြောင့်မလို့ that after relinquishing the true extreme he discovered the middle path by means of which he attained enlightenment ဒါက that ဆိုတဲ့ clause word ကြပါတော့ object အဲ့တော့အဲ့ဒီအချက်ကိုပင်စဝဂီ5ဦးကိုဒါမြတ်စွာဘုရားကဒီအထက်ကပြောခဲ့တဲ့စကားလုံးတွေနဲ့သိစေတော်မူခဲ့ပါတယ်လို့ဒါဘာသာပြန်လိုက်ရကဲအဲ့ဒါဆိုရင်ဒါဒီဝက်ကြကိုသဘောပေါက်လောက်ပေါ့နော် main subject က the Buddha with these words ဆိုတဲ့ရှေ့ဟာလေးကဒါ ever သဘောကရိယာကိုတော့အထူးပြုတာ ever phrase ပေါ့နော် with these words the Buddha informed ဒါ main verb ပြီးမှ the group of 5 monks က object direct object လား indirect object လား the group of 5 monks က direct indirect ခွဲမယ်ဆိုရင် the group of 5 monks က direct object လား indirect object လား indirect object indirect object သူကတဆင့်ကံသူကကြားတာသိတာဆိုတော့ဘာအချက်ကိုဆိုတဲ့ဟာက direct object ပေါ့နော်အဲ့တော့အချက်ကိုအဲ့နောက်က that clause ဝါကြကြီးကဒါ direct object that after relinquishing the true extreme he discovered the middle path by means of which he attained enlightenment ဒါဆိုရင်ရှင်းနေတာဒီဝါကြရေးထားတဲ့အနေထားလေးမှာကိုရေးပြီဆိုရင်လည်းအဲ့လိုဘာကိုဆိုလိုပြီးမှကိုကရေးရလဲကိုရဲ့ main verb ကြီးကဘယ်ဟာလဲပေါ့နော် subject ကဘယ်ဟာလဲ object ကဘယ်ဟာလဲစသဖြင့်အဲ့လိုကွဲကွဲပြားပြားလေးမြင်သွားတယ်ဆိုရင်ဖတ်တဲ့အခါရောရေးတဲ့အခါရောအရန်ကြီးသိမခက်ခဲလောက်ဘူးเนาะစကားလုံးဆိုတာကတော့ဒါကိုမသိသေးတဲ့စကားလုံးရှိကောင်းရှိနိုင်တယ်ဒါပေမဲ့ဝက်ကြအသွားလာတော့ဒါသဘောပေါက်ထားအဲ့တော့ဒီလိုလည်းမသိတဲ့စကားလုံးတွေအများကြီးရှိသေးတယ်ဒါဝက်ကြအသွားလာဆိုလဲဒါမသိတာတွေတော့ရှိကောင်းရှိနိုင်သေးတယ်ဒါပေမဲ့ရေပုံရသိတင်သိလိုက်တဲ့အနေထားလောက်သိရင်ကိုကတော်တော်လေးသုံးလို့ဖြစ်ပြီလို့ပြောလို့ရတကယ်တော့ပညာရှင်လောက်ကြီးတွေတော့ကျွမ်းကျင်တယ်လို့တော့မဆိုလိုဘူးပေါ့လေအဲ့တော့သုံးဖြစ်သွားတာပေါ့ Okay နောက်တစ်ဝက်ကြသွားပါတော့ The Buddha's resumption of means after fruitless years of austerity practice ဒီမှာဆိုရင် The Buddha's resumption ဆိုတာပြန်ပြီးတော့သူကကောက်တယ်လို့ပြောတာ resumption ဒီဥမာဇာကားကြည့်တယ်ပြန်ပြီးတော့အဲ့ဒီရောက်တဲ့နာကနေပြန်ကောက်လိုက်တာပြန်ဖွင့်လိုက်တာပြောမယ်ဆိုရင်တော့ဒီဒုက္ခရစရိယကျင့်စဉ်ဒီမကျင့်ခင်ကသူပုံမှန်နေခဲ့တာကပုံမှန်စားတော့စားပြီးတော့အေးကြောင်နေလာတယ်နောက်ပိုင်းကျတော့ဒုက္ခရစရိယကျင့်တာနဲ့တပြိုင်နက်အဲ့ဒီအစားတော့တွေရှော့ချပစ်လိုက်တယ်အဲ့ဒီလိုဒီဒုက္ခရစရိယကျင့်နေတာကနေတဖန်ပြန်ပြီးတော့အစားတော့တွေပုံမှန်ပြန်စားတယ်ဆိုတော့အဲ့ဒီလိုပြန်စလိုက်တာစားခြင်းကိစ္စသုံးဆောင်ခြင်းမိဝဲခြင်းကိစ္စကို
ဒါပြန်စလိုက်တာမြတ်စွာဘုရားရဲ့အဲ့ဒီလိုပြန်စခြင်းဆိုတဲ့ resumption of me ဆိုတော့အစားပြန်စားတယ်လို့လွယ်လွယ်ပြောအောင်ပေါ့နော် after fruitless ဒီမှာဆိုရင် fruitless ဒီအကျိုးမဲ့ပေါ့နော် fruit ကအကျိုး let ဆိုတော့မဲ့သွားတာအကျိုးမဲ့အဲ့တော့ fruit နဲ့ less နဲ့ les let ဆိုရင်သူကမဲ့တယ်ဆိုတဲ့အဓိပ္ပာယ်ကိုရေပုံရသွားတယ်ချို့နဲတာကိုသုံးတာတော့ရှိကောင်းရှိတော့ရှိတာပေါ့လေတစ်လုံးချင်းဆိုရင်အဲ့ဒီ adjective တွေပုံစံမှာသွားတယ်ဆိုရင် careless ဟုတ်လား careless ဆိုရင်ဒါနမောနမဲ့ဖြစ်သွားတာ care ကဂယုစိုက်တာ less လေးနဲ့တွဲလိုက်တော့ careless ဆိုတော့ဂယုမစိုက်တာနမောနမဲ့နိုင်တာအဲ့လိုဖြစ်သွားတယ် care ပေါင်းလိုက်တာ careless ခုနကဒီမှာသုံးထားတာဆိုလဲ fruit နဲ့ဒါလေးပေါင်းလိုက်တော့ fruitless ဖြစ်သွားတယ်ချို့ဆိုရင် meaning ဆိုပြီးတော့ရှိတယ်ဒါလေးနဲ့ပေါင်းလိုက်မယ် meaningless ဆိုရင်အဓိပ္ပာယ်မဲ့သွားတယ်အဓိပ္ပာယ်မရှိတော့ဆိုတဲ့အဓိပ္ပာယ်ကိုရောက်သွားတချို့တန်တရာတွေဘာတွေပြောရင် begin ပေါ့နော် beginningless beginning ဆိုပြီးတော့ဒီလိုလဲသုံးတာတော့ရှိတယ် beginningless ရှိနိုင်တယ် noun အနေနဲ့သုံးရရင် beginless လည်းရအဲ့တော့ noun နဲ့ဒီ less ဆိုတဲ့စကားလုံးလေးနဲ့တွဲလိုက်ရင်သူက adjective ဖြစ်သွားတာမှဲ့သောဆိုတဲ့အဓိပ္ပာယ် brainless လို့သုံးလိုက်ရင်အုံနောက်မှဲ့တယ်ဒီကောင်အုံနောက်မရှိဘူးလို့ဒါသုံးမယ်ဆိုသုံးရအဲ့ဒီလိုပုံစံပေါ့နော်ဆင်ပွားပြီးတော့ကိုကသိနိုင်ရင်တော့ပိုကောင်းတာပေါ့ meaning လေ့လာတာလဲလေ့လာတာဒီလိုလေးတွေဖတ်ပြီးမှတ်သွားရင်ဒါမိုးရေပေါက်တစ်ပေါက်ကနေသမုဒ္ဒရာကြီးတွေပင်လယ်ကြီးတွေလို့ဖြစ်သွားတယ်လို့သိတာလေးတွေများလာအဲ့တော့ထားတော့ဗျာအဲ့တော့ fruitless ဆိုတဲ့ဟာလေးကနေဒါပြောပြတာပေါ့နော်အဲ့တော့ after fruitless years of austerity practice austerity practice ဆိုတာကဒီဒုက္ခရစရိယာကျင့်စဉ်ကျင့်တာအဲ့ဒီကျင့်စဉ်ကြီးကအကျိုးမဲ့နှစ်တွေကြာပြီးတဲ့နောက်မှာပြန်ပြီးတော့အစားစားလိုက်တယ်စားလိုက်မှုကဟုတ်လားအဲ့မှာ the Buddha's recension of meats after fruitless years of austerity practice ဆိုလိုတဲ့သဘောကဒီအကျိုးမဲ့ဖြစ်တဲ့ဒီဒုက္ခရစရိယာကျင့်စဉ်ကျင့်တဲ့အကျိုးမဲ့နှစ်တွေကုန်သွားပြီးတဲ့နောက်မှာမြတ်စွာဘုရားကဆွမ်းတွေအာဟာရတွေကိုပြန်ပြီးတော့သုံးဆောင်မိဝဲလိုက်ခြင်းက enable ထောက်ပံ့ပေးတယ်အဲ့တော့အဲ့ဒီစကားလုံးလေးမှာလည်းတချို့လွဲတတ်တာလေးရှိတယ်ပေါ့နော်ဒီမှာဆိုရင် enable ဆိုပြီးတော့ရှိတယ်ချို့ကြတော့ unable ဆိုတာရှိတယ် un က n ဒီမှာလည်းပဲတကယ်တမ်းက n နဲ့ able နဲ့တွဲထားတာ able ဆိုရင် able စွမ်းနိုင်သောလို့ရှိတယ်အဲအကြောင်း be able to verb 1လို့ဘာလို့ပြောတာရှိတယ်လေ pattern လေးအဲ့တော့ n နဲ့တွဲလိုက်တော့ n ကနာက able ကအဆိုတဲ့တရနဲ့တွဲလိုက်တာ unable လို့ဖြစ်သွား unable လို့မဟုတ် unable လို့အဲ့မှာပေါင်းထားဒီစကားလုံးမူရင်းမာတွေကိုက तू ကပေါင်းထားတဲ့သဘောတွေရှိတယ် linking ရဲ့သဘောတွေကိုလေ့လာခြင်းအဲ့ဒါမှလည်းသိရတယ်ပေါ့နော်ဒါဆိုရင်ဒါ unable လို့ထွက်ရတာ unable လို့လုပ်လို့မရဘူး n ကတစ်လုံး able ကတစ်လုံးပေါင်းထားတယ်ပေါင်းလိုက်တဲ့အခါအတန်မှာပေါင်းသွားတယ် unable ဆိုပြီးတော့ဖြစ်သွားတယ် okay အလားတူပဲပေါ်ကကျတော့ enable n en ဆိုတာ enna ဆိုတာဟာမျိုးသွားမှာ enable သူကကျတော့ထောက်ပံ့ပေးတယ်အောက်က unable ကျတော့မစွမ်းနိုင် unable ချို့ကျတော့ disable လို့သုံးတာရှိတယ် dis နဲ့သုံးတာလည်းရှိတယ် disable ဆိုရင်ဒီမတန်စွမ်းနေပေါ့နော်မတန်ပေမဲ့စွမ်းနေဆိုတဲ့ဟာမျိုးတွေသုံးတာ disable ဆိုပြီးတော့လေ disable ဟောဒီကောင်စလုံးပေါင်းမှနာ sorry able ဖြစ်ရ enable able နော်စလုံးပေါင်းမှားတော့မရေးတော့ပါဘူးကိုကသာမှားတာအဲ့တော့ enable ဆိုတာကထောက်ပံ့ပေးသည် unable ဆိုတာကမစွမ်းနိုင်တာမလုပ်နိုင်တာ I'm unable လို့သုံးရင် I'm unable to read ဆိုရင်ငါမဖတ်နိုင်ဘူးမဖတ်တတ်ဘူးလို့ပြောတာ ਨੇ အတူတူပဲ I'm unable ဆိုပြီးတော့ဒီဟာကိုသုံးလိုက်တယ် disable ကတော့မစွမ်းနိုင်တာပေါ့နော်ဒါလည်းပဲသုံးကြတယ်အဲ့တော့အထူးသဖြင့်တော့ဒါ noun အနေနဲ့လည်းဒီကောင်ကိုကျတော့သုံးတယ်ဒီမတန်စွမ်းပုံကိုယ်တွေဆိုရင် disables လို့သုံးအဲ့တော့ထားတော့ဗျာအဲ့ဒါခွဲပြီးတော့မှတ်ပေါ့လေ
ဆိုလိုချင်တာဒီမှာတော့ enable ဒီအကျိုးမပြီးတဲ့ဒီဒုက္ခရစရိယကျင့်စဉ်ကြီးကျင့်ပြီးတော့အကျိုးမများတဲ့အကျိုးမဲ့တဲ့နှစ်တွေကုံဆုံးသွားတဲ့နောက်မှာမြတ်စွာဘုရားရဲ့ဒီအာဟာရစွမ်းကိုသုံးဆောင်မိဝဲခြင်းက enable ထောက်ပံ့ပေးလိုက်တယ် him သူ့ကိုမြတ်စွာဘုရားကိုပေါ့နော် enable ထောက်ပံ့ပေးတယ် him သူ့ကိုဘာဖြစ်ဖို့ထောက်ပံ့ပေးလဲဆိုရင် to engage in meditation to engage နောက်က in လိုက်မှာပေါ့နော် engage in something ပေါ့တခုခုအပေါ်မှာအာယုံစိုက်တာသို့မဟုတ်ပါဝင်တာဆိုတဲ့အဓိပ္ပာယ်နဲ့လည်းသုံးတာရှိအဲ့တော့ဒီနေရာမှာတော့အာယုံစိုက်တာကိုအဓိကဆိုလိုတယ်ပေါ့နော် to engage in meditation exercise on mindfulness breathing အဲ့တော့ဒီဘက်အထိဆက်သွားလိုက်ပေါ့နော် meditation exercise on mindfulness breathing ဆိုအာနာပါနကျင့်စဉ်ပေါ့နော်အာနာပါနကမ္မထံကျင့်စဉ်အပေါ်မှာအာယုံစိုက်ဖို့အတွက်သူ့ကိုဒါဆွမ်းပြန်ပြီးတော့အာဟာရမိဝဲခြင်းကထောက်ပံ့ပေးလိုက်တယ် an integral part of the middle path integral T-E-G-R-A-L integral integral ပေါ့နော်တသားတည်းဖြစ်ခွဲခြားထုတ်၍မရအောင်တသားတည်းဖြစ် in an integral part of the middle path ဆိုလိုတဲ့သဘောကဒီအာနာပါနဒီကမ္မထံကျင့်စဉ်ဟာဒီမဇ္ဈိမပရိပဒါလမ်းစဉ်ရဲ့ဒီခွဲခြားမရတဲ့စိတ်ပိုင်းတစ်ခုဖြစ်တဲ့ဆိုတဲ့အဓိပ္ပာယ်ပေါ့နော်စိတ်ပိုင်းတစ်ခုဖြစ်တဲ့ဒီကမ္မထံပေါ်မှာပို့ပြီးတော့အာယုံစိုက်ဖို့အတွက်သူ့ကိုဒီပြန်ပြီးတော့အာဟာရမိဝဲသုံးစွဲခြင်းကနေပြီးတော့ထောက်ပံ့ပေးလိုက်ပါတယ်ပေါ့နော် enable him to engage in meditation exercise on mindfulness breathing an integral part of the middle path integral part of the middle path မဇ္ဈိမပရိပဒါကျင့်စဉ်ရဲ့ခွဲထုတ်လို့မရတဲ့ဟုတ်လားမရှိမဖြစ်လိုအပ်တဲ့ပေါ့နော်တနည်းပြောရင်တော့ integral ဆိုတာ essential သဘောပဲမရှိမဖြစ်လိုအပ်တဲ့ဒီအာနာပါနလို့ဆိုရတဲ့ကမ္မထံကျင့်စဉ်ကိုအာယုံစိုက်ပြီးတော့ကျင့်ဖို့အတွက်သူ့ကိုဒါဆွမ်းပြန်ပြီးတော့ဖုံးပေးမိဝဲခြင်းကထောက်ပံ့ပေးပါတယ်အဲ့တော့ဒီမှာ main က enable ပဲ enable the Buddha's recension of means after fruitless years of austerity practice enable him to engage in meditation exercise on mindfulness breathing an integral part of the middle path အဲ့ဒါဆိုရင်အဲ့ဒီပိုင်းရပြီ as the food was taken in moderation in a mindful manner အဲ့တော့ဒါလေးကတစ်ဖြတ်ပေါ့နော်နောက်မှလည်းကော်မာလေးပါတယ် as the food was taken the food was taken ဆိုအစားအသောက်ကမိဝဲအပ်တယ်မိဝဲခံရတယ် in moderation ဆိုအတိုင်းရှိသိပြီးတော့ဘောဇနမတ္တညူဆိုတာကြားဦးမှာပေါ့နော် in moderation ဆိုတော့အတိုင်းရှိသိပြီးတော့တင့်တော်ယုံလိုအပ်တဲ့လောက်ဆိုတဲ့အဓိပ္ပာယ် in moderation in a mindful manner တတိရှိတဲ့အမူအရာနဲ့တတိကပ်ပြီးတော့ဆုံးစားတဲ့အခါမှာလည်းအဲ့လိုဗိုက်ကြီးဟိုမတင်းလုံးမလျော့လုံးအောင်ပေါ့နော်ရောတော့အများရန်ဆင်ကျင်တဲ့နေရာမှာလည်းပါပြီးသားပါဝေဒနာဟောင်းတဲ့မဖြစ်စေရဆိုတာဒါဆွမ်းကိုစားတဲ့အခါအာဟာရမိဝဲတဲ့အခါဆင်ကျင်ရတယ်အဟောင်းကဆာလောင်မှုဆိုတဲ့ဝေဒနာဆာလောင်မှုပျောက်ချင်လို့တော့ဒါအစာအာဟာရကိုစားလိုက်တယ်စားလွန်အားကြီးများသွားရင်ဒါဗိုက်ကြီးတင်းကားပြီးတော့နေရထိုင်ရခက်အဲ့ဒါကြတော့ဝေဒနာအသစ်ဖြစ်သွားစားတာဝေဒနာအဟောင်းစားလိုက်လို့များသွားလို့နေရခက်တာကဝေဒနာအသစ်အဲ့တော့အစာလည်းပြောက်ရမယ်ဝေဒနာအသစ်လို့ဆိုတဲ့တင်းကာနေရခက်တာမျိုးလည်းမဖြစ်အောင်စားတဲ့အခါမှာသတိထားရမယ်ပေါ့နော်အဲ့ဒါကိုဝေဒနာဟောင်းသစ်မဖြစ်စေရအဲ့တော့ဒီကစကားနဲ့ပြောရင် in moderation in a mindful manner in moderation ဆိုဒီအတိုင်းရှိပမာဏကိုသိပြီးမှဒါစားရမယ်အဲ့တော့စားတော့ကစားအပ်သည့်အတွက်ကြောင့်စားသည့်အတွက်ကြောင့်လို့ဒါဒီမှာကျတော့ဝက်ကြကိုပြန်သွားပြီဆိုရင် s ကကြောင့်ပေါ့နော် as ဆိုရင်ဒီသည့်အတိုင်းလို့
voilà the loroကြောင့်လို့ဒီလိုမျိုးမျိုးဘာသာပြန်လို့ရတယ်ဒီ s ဆိုတဲ့စကားလုံးလေးက as တချို့နေရာမှာဆိုရင်အနေနဲ့လို့လည်းသုံးတယ်ဟုတ်လား as for me ဆိုရင်ငါအနေနဲ့တော့ငါအတွက်တော့အဲ့ဒီအဓိပ္ပာယ်နဲ့လည်းသုံးတာလေးတွေရှိတယ်ပေါ့နော် as for me ငါအတွက်တော့ငါအနေနဲ့ဆိုရင်တော့အဲ့လိုလည်းသုံးတယ်အခုဒီလိုနေရာမျိုးမှာကျတော့ s ကကြောင့်ပေါ့နော်ဒီအစားအသောက်မိဝဲတာဒီတတိရှိတဲ့အမူအရာနဲ့အတိုင်းရှိကိုသိပြီးတော့မိဝဲအပ်သည့်အတွက်ကြောင့် it was not regarded as enjoyment or sensual pleasures ဆိုလိုတဲ့သဘောကအစွန်းနှစ်ပါးကလွတ်တယ်ဆိုတာကိုဒါအကြောင်းပြပေးတယ်စားတာကဒီတိုင်းကြီးတတိလက်လွတ်စားရင်တော့ဒါကာမတုခံလိကနုယောဂတဲ့ပါကောင်းပါမယ်ပေါ့နော်လုံးဝမစားဘဲနေပြန်တော့လေဒါကိုညှင်းဆဲတာဗိုက်လုံးဝအတကုံစားနေတာကြီးကိုမစားဘူးဆိုရင်အဲ့လိုဒုက္ခရစရိရဲ့ကျင့်တဲ့ပုံစံနဲ့အဲ့လိုမစားခြင်းကတရားထုကိုရမယ်ဆိုတဲ့ယုံကြည်ချက်နဲ့မစားဘဲလုံးဝမစားဘဲနေတာမျိုးပေါ့နော်အဲ့ဒါကိုတော့သူကဒါဒုက္ခရစရိရဲ့ကျင့်စဉ်နဲ့အတ္တကိလမထာနုယောဂတဲ့ထည့်ရဟိုတိလစောင့်တဲ့အနေနဲ့ဒီမနေ့နေ့စွန်းစားပြီးတော့ညနေဝိကာလမစားတာဆိုတာတော့ဒါကအတ္တကိလမထလို့ပြောလို့မရအဲ့ဒီလောက်နေ့တဝက်မစားတာနဲ့တေလောက်အောင်ဒုက္ခရောက်အောင်သိပြီးတော့အဲ့လောက်ကြီးမဆိုးဝါးစေဘူးပေါ့နော်အဲ့ဒါကြောင့်မလို့သူကအဲ့ဒါကတော့သူကအတ္တကိလမထာနုယောဂလို့ဆိုလို့မရအဲ့တော့ထားတော့ဗျာအဲ့တော့စားလွန်းရင်လေကာမတုခံလူကနုယောဂဖြစ်မယ်လုံးဝမစားဘဲနေပြန်တော့လေအတ္တကိလမထာနုယောဂဖြစ်မယ်အဲ့ဒီထဲမှာစားတဲ့အခါတတိကပ်ပြီးတော့အတိုင်းရှိကိုတိတဲ့ညင်နဲ့ရှင်ပြီးမှစားတယ်ဆိုရင်အဲ့ဒီစားသည့်အတွက်ကြောင့်တော့it is not regarded as enjoyment or sensual pleasure ဆိုတော့ကာမတုခံလိကနုယောဂကိုခံစားခြင်းလို့လည်းဒါသဘောမထားဘူးမဆိုအပ်ဘူးပေါ့နော် it was not regarded as enjoyment or sensual pleasures nor that is or not ပဲ nor was it set modification ကိုညင်းစေတာမျိုးလည်းမဟုတ်ပါဘူးပေါ့အဲ့တော့စားတော့စားမယ်အတိုင်းရှိကိုသိပြီးတော့စားတယ်ဆိုရင်အစွန်းနှစ်ပါးကနေလွတ်ပါတယ်အဲ့ဆိုဒီဝကြနေထားကြည့်ရင်ဒါရှေ့က as the food was taken in moderation in a mindful manner ဒါကဒီ ever clause ပေါ်ပေါ့နော်ကြောင့်အဲ့ဒီလိုဖြစ်တဲ့အတွက်ကြောင့် it was not regarded အဲ့မှာဆိုရင် it ကဒါ subject ပေါ့နော် main subject was not regarded ဒါက verb ပေါ့နော် as enjoyment or sensual pleasure နောက်တစ်ချက်တတွဲ nor was it အဲ့မှာဆိုရင်ဒါသူ့ရဲ့ဒါ verb နဲ့ subject ကိုနောက်ပို့ထားပါနော် nor နဲ့သုံးထားဆိုတော့ nor was it set modification nor was it modification set modification အဲ့တော့တတိနဲ့ကပ်ပြီးတော့တိုင်းရှိပမာဏသိပြီးတော့ဉာဏ်နဲ့ရှင်စားတယ်ဆိုရင်အဲ့လိုစားတဲ့အတွက်ကြောင့်အစားအသောက်ကိုစားသည့်အတွက်ကြောင့်အဲ့လိုစားသုံးမှုသည်ဟုတ်လားကာမတုခံလိကနုယောဂဆိုတဲ့အစွန်းကိုမိဝဲတာလည်းမဟုတ်တယ်လို့အတ္တကိလမထာနုယောဂဆိုတဲ့ set modification ကိုမိဝဲတာမျိုးလည်းမဟုတ်ပါဘူးအဲ့ဒီလိုမိဝဲတယ်လို့ဟုတ်လားအစွန်းကိုလိုက်တယ်လို့မယူဆအပ်ပါဘူးအဲ့တော့ဘယ်ဘက်ကနေဘယ်လိုပဲတွေးပြန်အဲ့တော့လောက်ဆိုရင်တော့အဓိပ္ပာယ်သဘောပေါက်လောက်ပါအဲ့တော့ပြန်ပေါင်းပေါ့နော် with these words the Buddha informed the group of 5 monks that after relinquishing the 2 extremes he discovered the middle path by means of which he attained enlightenment the Buddha's recension of means after fruitless years of austerity practice enabled him to engage in meditation exercise on mindfulness breathing and integral part of the middle path as the food was taken in moderation in a mindful manner, it was not regarded as enjoyment or sensual pleasures, nor was it set modification. Okay, အဲ့ဒါကိုဘသူကစဖတ်မလဲဆိုတော့ရတို့ကျောင်းဘက်က Venerable ပညိန္ဒာကြီးဖတ်လိုက်ပါဦး With the words, the Buddha informed the group of 5 monks that after relinquishing the true entry, he discovered the middle path by means of which he attained enlightenment. The Buddha's recension of me after fruitless years of austerity practice enabled him to engage in meditation, exercise on mindfulness breathing, integral parts of the middle path.
the food was taken in moderation and the mindful manner. It was not regarded in enjoyment or sensual pleasure, nor was it some modification. Okay, very good. Now တစ်ယောက်ဖတ်လို့ရပါတယ်ဘယ်သူဖတ်မလဲ Okay မတ်မေစင်ဦးရင်ပေါ်လာတာသူရင်ဖတ်လိုက်ပါ With these words, the Buddha enforced a group of 5 months that after relinquishing the 2 extremes, he discovered the middle path, by means of which he attained enlightenment. The Buddha's rational meals after fruitless years of austerity practice enable him to engage in meditation as a state of mindfulness, breathing, an integral part of the middle path. As the food was taken in moderation in a mindful manner, it wasn't regarded as enjoyment or sensuous pleasures, nor was it self-mortification. Okay very good ကဲနောက်တစ်ယောက်ဖတ်လို့ရပါသေးတယ်ဗျာဖတ်ဖို့အတွက်ဦးစားပေးလိုက်စောစောကပြောတာဘာလို့လဲဆရာလေးတော်အေးသင်ကြီးဖတ်လိုက်ပါ With these words, the Buddha informed the group of 5 men that after relinquishing the 2 extremes, he discovered the middle path, by means of which he attained enlightenment. The Buddha's recension of me after fruitless year of austerities practice enable him to engage in meditation exercise on mindfulness, breathing and integral part of the middle path. As the food was taken in moderation in a mindful manner, it was not regarded as enjoyment of sensual pleasure, nor was it its self-modification. Okay very good အဲ့တော့ဆရာလေးဖတ်သွားတော့ကိုရောသတိပြုမလိုက်သလားဒီစကားလုံးလေးဆိုရင်ဘယ်လိုအသံဖတ်သွားတယ်လဲပေါ့နော် Extreme. extreme လား extreme means လားစောစောကအဲ့လိုဘယ်ဟာကိုထွက်သွားသေးလဲအဲ့တော့အဲ့ဒါလေးအကုန်လိုက်ကြည့်လိုက်ပါဦးဒါလေ့ကျင့်တဲ့သဘောနဲ့သူ့ကိုသင်္ကေတဘယ်လိုပေးသလဲပေါ့နော်ပို့ပြီးတော့မှတ်မိတော့အဲ့တော့လက်တွေ့နည်းနည်းလေးတခါလေသတိမပြုမိရင်လွဲတတ်တဲ့ဟာလေးတွေပေါ့လေအဲ့လိုပဲကြည့်ပြီးပြင်သွားလို့ရှိရင်ဒါပို့ပြီးတော့မှန်ရလာအဲ့မှာဆိုရင်ဣခဟုတ်လားနောက်က stress ရှိမယ်ဣခနောက်ကနေစလာမယ်ပြီးတော့ထလာမယ်ဤမဆိုပြီးတော့ပေးမယ်ဣခ stress စာထာရဤမဆို extreme မတန်လေးပိတ်မယ်ပေါ့နော် extreme စာတန်လေးထက်လိုက်ရင် အဲ့လိုလေးဖြစ်သွားအဲ့တော့ extreme means လို့တော့ထက်လုံးစေရမလို့ဘူး trara ဤမဆိုမပိတ်မယ်အဲ့ဒါကိုဒီမှာတော့အများနှစ်ခုအစွန်းနှစ်ခုဆိုတဲ့ဒိဗေကြောင့်စတန် s ပါတယ်ပေါ့နော် extremes အဲ့လောက်ဆိုရင်ရ extreme means လို့မလား extreme ပဲလို့မလားဘယ်လိုဒွိဟဖြစ်နေရင်ဒါကြည့်လိုက်ရင်ကိုယ့်အကိုကြည့်တတ်သွားအဲ့လိုကြည့်တတ်အောင်လို့သင်ပေးတာပဲဒီမှာသင်တဲ့အားလေ Okay အဲ့ဒါဆိုရင်ရပါပြီရှေ့ဆက်သွားမယ်အဲ့တော့နောက် paragraph ပေါ့နော် one who has practiced mindfulness meditation အဲ့တော့တတိပဋ္ဌာန်ကျင့်စဉ်ပေါ့နော် mindfulness meditation တတိကိုဗราဏပြုပြီးမှအားထုတ်ရတာဖြစ်တဲ့အတွက်အများစုခေါ်ကြတာကတတိပဋ္ဌာန်လို့ခေါ်တကယ်တော့တတိတစ်လုံးတည်းနဲ့တော့မပြီးဘူးပေါ့နော်မဂ်ကင်၈ပါးဆိုရှေ့မှာပါခဲ့ပြီးသားပဲသမ္မာဒိဋ္ဌိသမ္မာစင်္ကပ္ပသမ္မာဝါကြသမ္မာကမ္မန္တသမ္မာအာជីဝသမ္မာဝါယာမသမ္မာစတိသမ္မာစမာဓိအဲ့တော့သီလကိုအခြေခံမယ်သီလမဂ်ကင်ဖြစ်တဲ့သမ္မာဝါကြသမ္မာကမ္မန္တသမ္မာအာជីဝပေါ့နော်အဲ့တော့မှန်ကန်ပြောမယ်မလိမ်ဘူးပေါ့နော်ရင်ကြီးပြောမယ်မရိုင်းဘူးပေါ့ပြီးတော့ဗာလဲသူများတွေနှစ်ယောက်သားကွဲပြားအောင်ချောပြစ်ခုံးတိုက်တာမျိုးမပြောဘဲနဲ့သူတို့
ကွဲစရာရှိမယ်ဆိုတော့မှစေ့စပ်တဲ့အပြောမျိုးပြောရမယ်နောက်ဘာမှအကျိုးမရှိတဲ့စကားတွေပြောပြီးတော့ဒီနေ့ကုန်မဲ့အစားအကျိုးရှိတဲ့စကားတွေတန်ဖတ်ပလာပါမဖြစ်တဲ့အဲ့တော့ရှေးကတော့ပိန်ဖြင်းသောစကားလို့သုံးစဘာတွေဘာတွေမှာဆိုရင်အထဲကဒီအဆန်မပါဘူးဆိုရင်အဖြင်းလို့သုံးတာအဲ့တော့ပိန်ဖြင်းသောစကားဆိုတော့ဘာအနှစ်မှမပါတဲ့စကားကိုပြောရင်ဒါအကျိုးမရှိတဲ့အတွက်အဲ့ဒါကိုရှောင်ပြီးတော့ရှိတဲ့ဟာကိုပြောဘုဒ္ဓတပေါ့နော်အဲ့တော့ကျမ်းမာရေးဘုဒ္ဓတော့၎င်းပညာရေးတော့၎င်းစသည်စသည်ဘုဒ္ဓနဲ့ဆက်တဲ့စကားခုလိုစာသင်မယ်လိုက်နားထောင်မယ်မှတ်မယ်တရားစာဖတ်မယ်နားမယ်ဒါမှမဟုတ်ပညာရပ်တစ်ခုလေ့လာမယ်အဲ့လိုတစ်ခုခုအကျိုးရှိနေရကုသိုလ်ရင်လည်းအကျိုးရှိပညာရင်လည်းအကျိုးရှိဟုတ်လားလူမှုရေးရင်လည်းအကျိုးရှိစသည်စသည်အကျိုးနဲ့မပြီးတဲ့စကားတွေပြောတယ်ဆိုရင်ဒါတမ္မာဝါစာထဲမှာမပါတော့စမ္မာဝါကြမဟုတ်တော့စမ္မာကမ္မန္တဆိုရင်အသက်တတ်တာခိုးတာစသည်ပေါ့လေအဲ့တော့ဒီမှာအများကြီးတော့မပြောတော့ပါဘူးအဲ့တော့အဓိကကတော့တတိကိုဗရဏပြုပြောပေးမယ်ကျန်တာတွေလည်းပါတယ်ပေါ့နော်အဲ့တော့တတိအုပ်စုပါတဲ့ဟာထဲမှာဆိုရင်စမ္မာဝါယာမဆိုဝိရိယလို့မယ်စမ္မာစတိဆိုတဲ့တတိလို့မယ်အဲ့တော့ကြိုးစားမှုနဲ့ဒီတတိကရှုမှတ်မှုစူးစိုက်မှုပေါ့လေအဲ့တော့အဲ့ဒါနဲ့တွဲလိုက်ရင်ဒါအလိုလိုတမာရိရလာမယ်ပြီးရင်ဒါမှန်မှန်ကန်ကန်ဆင်ခြင်တွေးတောတတ်လာမယ်ပြီးရင်မှန်ကန်တဲ့နားလည်မှုကိုရလာတီလကိုအခြေခံပြီးမှဒါလောက်ရတဲ့သဘောပေါ့အဲ့တော့ထားပါတော့ဒီမှာတော့ one who has practiced mindfulness meditation ဆိုရင်ဒီတတိပဌာန်ကျင့်စဉ်မဂ်ကင်ကျင့်စဉ်ကိုဒါကျင့်ထားတဲ့ပုဂ္ဂိုလ်ဟုတ်လား one who has practiced အဲ့တော့ဒီနားမှာဒီ present perfect လို့ခေါ်တာပေါ့နော်ရေပုံရတော့ present perfect ဆိုပြီးဒီလိုပဲဘာသာပြန်တာတော်တော်များလိမ့်မယ်ပေါ့နော် grammar စာအုပ်တွေမှာဟိုဖြစ်တယ်ဆိုလို့ရှိရင်ပြီးလောက်ပဲဘာသာပြန်မှတ်တာများတယ်ဟုတ်လား present perfect ဆို have lavatory ဆိုရင်ပြီးဟုတ်လားစားသည်စားခဲ့သည်စားနေသည်စားပြီးဒီလိုပဲဘာသာပြန်အဲ့တော့မြန်မာစကားမှာအဲ့လိုပြီးတခုတည်းတော့သုံးတာမဟုတ်စားပြီးဒီခါလေးကျစားထားတယ်ဟုတ်လားထားတယ်ဆိုတာလေဒီ present perfect သဘောကိုဒါရည်ရွယ်ပြီးတော့သုံးတဲ့ဟာပဲဆိုလိုတာကတော့အဲ့ဒီထားတယ်ဆိုတဲ့မြန်မာစကားက English ကိုသွားကြည့်ရင်ဒီ present perfect ပုံစံမျိုးနဲ့သွားပြီးတော့တူတယ်လို့မှတ်မှာပေါ့နော်အဲ့တော့စားပြီးစားထားတယ်ဟုတ်လားထမင်းလေးစားပါအောင်လားအဲ့ဒါရောက်လာတယ်ကိုကဝတရားရကျွေးလိုက်တယ်ဆိုဟာစားပြီးစားထားတယ်ဆိုလေးရမှဒီလိုပြောတတ်တယ်အများတန်းကြီးစားပြီးကြီးပဲတော့မဟုတ်ဘူးเนาะစားထားတယ်ဒီလိုလဲပြောလိုက်တယ်အဲ့လိုစားထားတဲ့ဒီဒါဒီ present perfect နဲ့သုံးရတဲ့ဟာမျိုးပေါ့လေအဲ့တော့ကိုကစားထားတယ်လို့ပြောချင်ရင် English ကိုပြန်ပြီးတော့ပြောမယ်ဆိုရင်ငါဘာ tense ပုံစံသုံးမလဲဆိုတော့တန်ပေါ်လိမ့်အဲ့လိုမဟုတ်ရင်စားထားတယ်ဆိုတော့ဘာနဲ့သုံးရမလဲမသိဘူးပြီးရတော့ဟုတ်တယ် present perfect ချို့အဲ့လိုဖြစ်တယ်စာနဲ့ဒီနေ့စဉ်ပြောနေတဲ့စကားနဲ့မတွဲမိရင်အဲဒီစကားပြောဖို့နေရာမှာနည်းနည်းလေးဟိုပြောမထွက်ပဲဖြစ်နေတတ်တယ်ပေါ့လေအဲ့လိုမဖြစ်အောင်ဆိုရင်ဒီတို့ဒီနေ့စဉ်ပြောတဲ့စကားနဲ့ English က tense ပုံစံတွေနဲ့ဘယ်ဟာနဲ့ကသူကြိုက်တယ်လဲဆိုတာကိုတွဲဆက်မှတ်ထားဖို့လိုလိမ့်အဲ့တော့အဲ့ဒီသဘောလေးပေါ့လေဒါလည်းစက်မိလို့ပြောလိုက်တယ်အဲ့တော့ one who has practiced mindfulness meditation ဆိုတော့ဒီတတိပဌာန်ကျင့်စဉ်ကိုကျင့်ထားတဲ့ပုဂ္ဂိုလ်တနည်းပြောရင်ကျင့်နေတဲ့ပုဂ္ဂိုလ်လို့လည်းပြောလို့ရတယ်ဒီအလေးကျင့်ရှိပြီးတဲ့ပုဂ္ဂိုလ်က will not indulge အဲ့တော့ဒီမှာမှဒါစောစောကပြောတဲ့ one who has practiced mindfulness meditation ဆိုတာကမှဒါ main word ကြရဲ့ subject ပဲရှိသေးတယ်နောက်သူ့ရဲ့ main verb က will not indulge in လေးလိုက်ပဲပေါ့နော် will not indulge in these two extremes အဲ့တော့ဒီအစွမ်းတစ်ပါးကိုလိုက်မှာမဟုတ်ပါဘူးမလိုက်တော့ဘူးပေါ့နော် will not indulge in these two extremes အဲ့တော့သတိပဋ္ဌာန်ကျင့်စဉ်ကိုကျင့်ထားတဲ့ပုဂ္ဂိုလ်ကျင့်နေစေပုဂ္ဂိုလ်ကျင့်ပြီးတဲ့ဒါပုဂ္ဂိုလ်ဆိုရင် will not indulge in these two extremes ဒီအစွမ်းတစ်ပါးကိုလိုက်လိမ့်မည်မဟုတ်အဲ့တော့ he or she ရှေ့မှာဒီ one ဆိုတာကဒီနံပါတ်1ကြီးပဲကိုဆိုလိုတာမဟုတ်ဘူးပေါ့နော်1ဆိုလို့တွေးလိုက်ရင်ပြောလို့ကဒါ
upper single union as or Dao GB or Rio Mata. The show Elo lady Maquera Shida will be on Tivida do Dogaro, Masan once or I did love Yolo Mia one the upper sin don't hold someone look solo the David. Or Deo Yao, below Deo Lesodima, the deeper and Jinsin, or the deeper and Gamatango, see Pian Tade Boko, the Pian Tade do the, we're not indulging these two extremes. Pero ay Boko the Amudala, Mudamila, Coel, Neo Long Lep Chenado, Nawajani, to Obian Biro, the pronoun in Nanza Doneka, he or she, the Lole don't that. Pero she got once or a day out, ay day out, Muda Lep Chenide, Mudami Lep Chenide, Rajamulo, he or she will enjoy sensual object with mindfulness. Pero sensual objects look for the Gamagong Ayon Dego, the Dinebe Kanzale made, will enjoy. But the D Leloji Makanzabu look solo de bono. Pero the D ne Kanzare, the D may be Kanzaramo, the D ne Kanzare. Pero Pumanti lo she the woman. Mijike go shujin down ma Pumanti the dua, swakale copy or who shui like that, a boot that. Hello, Madira duga jaro, Ayabaya kain head, Gaino Ayabaya Buddha, or a long journey tea, tap shit door. John Diro, the Yahandori, the Lashini in a Yahandori bole to the pit order. Take a body, the lari, take a body, we need it then as a. The Tada Bogoga, the Madira do de, oh, take a boat the cool Julonzia, John Low, Urus in the Bawa, ya Manina low. Low me the Julon me the so down do a corner biodalo. Puman did a do a jero. The abico ball, low that, no, we need that in jet that day, so a jabuda. Right, bones and ball. There, damn a little solo that the ball, teeth had it do got that die. Madida do a bow beat or can so that day go pure. Oh, that look that may look all mobile, solo that or a low mobile. Or Tabaro di Masoloshi, the Ribram Yeran, the Tika Gabiro, Malay Shida Boko, Ti, Kamago Iondego, Kanzara Niama, the D nebe, do a Kanzale may well enjoy sensual object with mindfulness. Herobale solution. This is an example of the middle way without craving. So I'm about the Mizima Bribera so the Jinsen Yeda, Ubama, who solo the bono, the Ubama way. This is an example of the middle way without craving. Pero Tana Mababene dua the Ayongo Kanzagamia Kanza like this or a day beboli. Tana a say by Ola Eyaha Yeda be Tida in Bawana road and Yamazagari de Maduro doing Jenny, and the body neda, who be dot that sign upon the ribbon and would teach her Poco Gajero. Ayon Kanzazi at a good sheet at Doma, Lon Juji Mayaudo Boli, Piambido Mienzego, Tain the loop, that Tain be my Kanzara was soluted. He or she will enjoy sensual objects with mindfulness. This is an example of the middle way without craving. Okay, that's what you were. Now that's Dajang Molo, that's got Ikedo Lulea, Dajang Lulea. Naga Hanero de Chadojiamono, there will be no interchange in the two extremes. Naga Netajido, that's got Dajang Lubian Libono, Dajang Molo, Tamamole, Ikedo Lulebialoya. Dajang Molo, there will be no interchange in the two extremes. Sonabago, Lon Juju, or Lai Sajin, Shima, Mahodobu, Shileni Maho, Lopio. There, furthermore, that being a coup pure tada ye, Sagaye being out at the Adabe, since in Dega, a young yago, tabido, Biajin data, Pide, a duet, now the Wajani, Salada, furthermore, that being Lodoyen, moreover, Lula don't that, no, moreover, besides, so I imagine S. Lebara, the reviewer. Yo, the preposition in it doing besides so in Bema, so in S. Mapa. The major ever the bonnet,
ဒီလိုစကားဆက်အနေနဲ့သုံးတဲ့အခါဝကြတစ်ခုနဲ့တစ်ခုနောက်တစ်ခုကိုထပ်ပြီးတော့ဓာတ်အပြင်လို့ပြောတဲ့အသုံးမှာသုံးဖို့ဆိုရင် s ပါတယ်ပေါ့နော် besides furthermore နောက်ထပ်ဓာတ်အပြင်ချို့လည်းပါလဲ additionally ဆိုပြီးတော့ချို့ကြ in addition to ဆိုပြီးတော့သုံးတာရှိသေးတယ် additionally နဲ့ခက်ဆင်ဆင်ပေါ့လေin addition to something ပေါ့ဒါမှတော့ something တခု this ဟုတ်လား this matter ဒီကိစ္စအပြင်ဆိုတဲ့အဓိပ္ပာယ်ထပ်လောင်းပြောရရင်ဒါအပြင် in addition to something အဲ့ဒါ furthermore ဆိုတဲ့ဟာနေဆင့်ပွားပြီးတော့တွဲမှတ်မှာပေါ့လေ furthermore ဒါအပြင် the necessary material requisites အဲ့တော့ဒီစကားလုံးဆိုလဲအတန်အတွက်တော်တော်မှားတတ်တယ်တချို့ဆိုရင် requisite လို့တောင်မှထွက်တတ်တယ်ပေါ့နော်ထူးထူးဆန်းဆန်းအဲ့ဒီသေချာ phonetics နဲ့မကြည့်ဘူးဆိုလို့ရှိရင်အဲ့ဒါလွဲတတ်တယ်ဆိုတာ requisite လို့ဖြစ်တယ်တကယ်တမ်းကကြည့်လိုက်ခုတစ်ခါတည်းကြည့်လိုက်အဲ့ဒါဆိုပို့ပြီးတော့မှတ်မိတော့ requisite လားဘယ်လိုထွက်ရလဲဆိုတာဒီပုံစံမျိုးလေးရှိရင် requisite ဆိုရင်အဲ့တော့သူတို့ထွက်နေကြစတိုင်ကြီး requisite လို့လည်းထွက်ချင်စရာကြီးပေါ့လေဒီတိုင်း phonetic symbols တွေနဲ့တေချာလေးများမှတ်မထားမိဘူးဒါမှမဟုတ်အဲ့လိုအမှန်တန်အတွက်မှန်ကိုထွက်ပြတတ်တဲ့ဆရာစီကကိုကမကြားဘူးထားဘူးဆိုရင်ဒါပြောမရဘူး requisite ကစိုက်နိုင်ခြေရှိအဲ့တော့ဘာသင်္ကေတပေးလဲဗျပြောကြည့်ပေါ့အိတ်ချင်ပြေအောင် Hello is there anyone တန်လေးလည်းပြောREQUISITE တန်အတွက်သင်္ကေတဘယ်လိုပေးလဲဘုဒ္ဓမစီတော့နောက်ကအတန်တွေကစူးနေတာမကြားဘူးစဉ်အတန် requisite တန်အတွက်သင်္ကေတဘာတွေပေးတော့ requisite ရာသင်္ကေတပါဆိုအတန်တွေပဲထွက်ပြလာရလာအတန်ကိုပြောရမှာအတန်ရနဲ့နောက်ကဘာနဲ့ပေါင်းရာအဲ့ပေါ့နော်တချို့ dictionary မှာကြတော့အဲ့ကိုဟိုဖြစ်နေတာလေးကဒီလိုလေးဖြစ်နေတတ်တယ်ပြောတော့ခုသင်ထားတဲ့ဟာတွေကဒီအဲ့နဲ့တူတယ်ရာအဲ့လိုအထားလေးတော့ရှိတတ်တယ်ပေါ့လေအဲ့ဒါလေးတွေကိုတော့ပြန်ပြီးတော့ဦးဇင်းတို့adjust လုပ်ဖို့တော့လိုလိမ့်ရာအဲ့ဒီ dictionary တချို့ dictionary တွေမှာအဲ့လိုလေးအကွေးလေးဒီလိုလေးငှတ်တက်လို့သတိပေါက်တယ်လို့တွေ့အဲ့ဒါကဘာနဲ့တူလဲဆိုရင်ဒီတို့အခုသင်ထားတဲ့သင်္ကေတတွေကဆိုရင်ဘာနဲ့တူတယ်ဒီသင်္ကေတအတန်ကအဲ့တော့ရာဆိုတော့ဘာဖြစ်လဲရက်ပြီးတော့ခဝဆိုခနဲ့ဝကဝဆွဲတန်သဘောပဲခွလို့ဖြစ်သွားမယ်ခဝကခွရာပြီးတော့ရာခနဲ့ဝဒီနှလုံးကဝနဲ့ဆင်းတော့ခနဲ့ဝနဲ့ဆိုတော့မြန်မာစလုံးကိုလည်းအာယုံပြုကြည့်လိုက်ဒီလိုဖြစ်သွားဝဆွဲပြလိုက်တာခွလို့ဖြစ်သွားရာအကရက်ခဝကခွနောက်ကဘာလာလဲဆိုရင်အဲ့တော့ခွနဲ့အနဲ့ပေါင်းတော့ဘာဖြစ်မလို့ခွပြီးတော့နောက်တရွဲလာဒီလာတယ်နောက်ကဘာလာလဲနောက်ကဘာပိတ်လဲဆိုရင်အဲ့တော့ဒီရှေ့ကတစ်ဖြက်ကဒီနဲ့တရတရွဲကရာအကရက်ဘာကခဝနဲ့အနဲ့ကခွမှာဇာအကဇစ်ထားတယ်လေးပိတ်တော့ requisite
requisite hello requisites လို့ထွက်ရမှာ requisite အဲ့တော့အများဆိုတော့ requisites ဒါစသံလေးထည့်ပို့ပေးလိုက်ရုံအဲ့ဒါကြီးကိုကဲ requisite လို့ထွက်နေတာမှန်လားပေါ့နော်စဉ်းစားကြည့်ကိုကဦးဇင်းတို့သင်ထားပြီးသားပဲဒါကိုဆုံးဖြတ်လို့ရအဲ့တော့သင်ထားတဲ့ဟာတွေကကိုကြည့်ပြီးမှအဲ့လိုလောက်တတ်ဖို့အဓိကပဲအလုံးတိုင်းကိုဒီတို့ကလိုက်ပြီးဟိုဘယ်လိုထွက်ရမယ်လို့သင်ပြလို့မရဘူးအဲ့တော့ဒီလိုနီးနဲ့သူကကို set study လောက်တတ်အောင်လို့ဒီသင်္ကေတတွေတော့ကိုကရဖို့လိုတယ်ဆိုတာအဲ့တော့ဒါဥပမာပြလိုက်တာပေါ့နော် furthermore အပြင် the necessary material requisites necessary ဆိုတာကလိုအပ်သော material ဆိုတာကပစ္စည်းပေါ့နော်ဒီရုပ်ဝတ္ထုပစ္စည်း material requisites ဆိုရုပ်ဝတ္ထုပစ္စည်းတွေဘယ်လိုဟာတွေလဲဆို such as ကဲ့သို့သောအဲ့တော့ဒါလေးကခဏတွေးလိုက်မယ်ပစ္စည်း2မျိုး3မျိုးစသည်ပြခြင်းရင်လူဆိုလဲလူပစ္စည်းဆိုလဲပစ္စည်းပေါ့နော် such as ကဲ့သို့သောဘာတွေလဲဆိုပေါင်းလိုက်လို့ဆိုရင် food clothing shelter and medicine အဲ့တော့အစာအဝတ်နေစရာဆေးပေါ့နော်စာဝတ်နေရေးကျန်းမာရေးဒါလူတွေပြောတဲ့ဟာဘုန်းကြီးဘက်ကကြည့်တော့ဒါစွမ်းသင်္ကန်းကြောင်းဆေးစွမ်းသင်္ကန်းကြောင်းဆေးလူတွေဘက်ကကြည့်တော့စာဝတ်နေရေးကျန်းမာရေးအဲ့ဒီမရှိမဖြစ်လိုအပ်တဲ့အရာတွေဒီလိုမျိုးအစာအသောက်အဝတ်အထည်နေစရာနေရာဆေးဝါးကဲ့သို့သောဟုတ်လားမရှိမဖြစ်လိုအပ်တဲ့ပစ္စည်းတွေကိုဒါပစ္စည်း၄ပါးဆိုတာအဲ့ဒါကိုပြောတာပဲပစ္စည်းတွေကတော့ should be used အသုံးပြုသင့်တယ်အသုံးပြုအပ်တယ်ပေါ့နော်အသုံးပြုတတ်တယ် should be used ဘယ်လိုပုံစံနဲ့အသုံးပြုသင့်ပြုတတ်တာလဲဆိုရင် with either reflective contemplation or mindfulness meditation အဲ့တော့ဒီစွမ်းသင်္ကန်းကြောင်းဆေးဆိုတဲ့ဟုတ်လားဆိုအပ်တဲ့ဒီလိုအပ်တဲ့သုံးဆောင်စရာပစ္စည်း၄ပါးတွေကတော့ with either or ဆို either or နဲ့မှတ်လိုက်ပေါ့နော် either or ကြားပါလားလဲဆိုရင် reflective contemplation ဆိုတော့ဒီဆင်ခြင်မှုပေါ့နော်ပဋိသင်္ခါယောနိသောစသဖြင့်ဒါပညာဖြင့်ဆင်ခြင်မှုတော်၎င်းသို့မဟုတ် mindfulness meditation တတိပဋ္ဌာန်ကျင့်စဉ်ကိုရှုမှတ်ခြင်းအပြင်တော်၎င်းအဲ့ဒီလိုနီးနဲ့ဒါဒီစွမ်းသင်္ကန်းကြောင်းစေစသည်ကဲ့သို့သောဒီလိုအပ်သောမရှိမဖြစ်လိုအပ်တဲ့ပစ္စည်းအသုံးဆောင်တွေကိုသုံးသင့်ပါတယ် should be used main verb က should be used သူရှိကဒါ subject ပေါ့နော် the necessary material requisites such as food clothing shelter and medicine နောက်ကဒါ adverb လို့ပြောရမှာပေါ့နော် with နဲ့သွားတယ် prepositional adverb ပေါ့ with either reflective contemplation or mindfulness meditation ဒါဆိုရင်ဒီဝါကြရပြီနောက်တစ်ဝါကြကူမယ် whenever sense object come into contact with the mind and body ဒါ whenever ဆိုကြတဲ့က ever clause စီမံသိတာပေါ့နော်အချိန်တိုင်းအခါတိုင်းအဲ့တော့စာတန်အရပြောရင်အချိန်တိုင်းပြောလို့စကားတန်ကြီးနဲ့ပြောရင်အခါတိုင်းဟုတ်လား whenever sense objects ဆိုအာယုန်တွေကာမဂုဏ်အာယုန်တွေက come into contact with the mind and body ဒီကိုယ်မှာရှိတဲ့စိတ်နဲ့ရုပ်ပေါ့နော်တနည်းပြောတော့နာမ်နဲ့ရုပ်ပေါ့နာမ်နဲ့ရုပ်နဲ့ဒီအာယုန်တွေနဲ့ဒါထိဆက်လာတဲ့အခါထိခိုက်လာတဲ့အခါတိုင်းခါတိုင်းမှာone should be aware of them as they are သူတို့ရဲ့အရှိတိုင်းကို one should be aware of ဒီမှာဆိုရင် be aware of something လို့တွဲပြီးတော့မှတ်ပါနော် be aware of something တခုခုကိုဒါတတိပြုတယ်သတိထားတယ်ဂရုစိုက်တယ်ဆိုတဲ့အဓိပ္ပာယ် be aware of something be aware of dog ဆိုရင်ခွေးကိုဂရုစိုက်လို့ဖြစ်တော့ be aware of them ဆိုတော့ဒီနေရာမှာ them ကဘာကိုညွှန်းလဲဆိုရင် sense objects တွေကိုညွှန်းတယ်ရှေ့ကပြောတတ်တဲ့ sense objects ဒီအာယုန်တွေမှန်သမျှမြင်စရာကြားစရာဟုတ်လားနှာခေါင်းနဲ့အနံ့ရှူစရာစသည်ပေါ့နော်ရှာနဲ့ဒါထိတွေ့ရတဲ့အရာသာခန္ဓာကိုယ်နဲ့ထိရတဲ့ဒါထိတွေ့မှုစိတ်နဲ့ကြံစီစဉ်းစားရတဲ့အာယုန်ဓမ္မယုန်ပေါ့နော်
Arilo ayong de ha, ayong de go, Turo ye a sheet the bawa a die, Shibido, Biet Dware, said the Pibono. The Pilabi, Miaji Diniram ho, Kana, Jare a dreamer, Kana lay a dreamer, Piambido, Biet Dware sure, SDR, Turo ye, sheet the bawa a die, she die, Turo go, the deep you then there, the dinner, shoot then there, the Nibioro. Pero, whenever sense object can enter contact with the mind and body, the အာယုန်တွေမြင်စရာကြားစရာစတဲ့အာယုန်တွေကကိုယ့်ရဲ့စိတ်နဲ့ရုပ်ကိုလာပြီးတော့ဒါထိခိုက်လိုက်တဲ့အခါတိုင်းမှာဟုတ်လားသူတို့ရဲ့အရှိတဘာဝအတိုင်းပဲသူတို့ကိုဒါရှုသင့်ပါတယ်သတိပြုသင့်ပါတယ်တတိကပ်ပြီးတော့ရှုမှတ်သင့်ပါတယ် one should be aware of them as they are တချို့ဆိုဒီ they နဲ့ are နဲ့ကြားလေးမှာ truly ဆိုပြီးတော့ truely ဆိုပြီးတော့ထည့်ပြီးတော့သုံးတာလေးတွေရှိတယ် truly ဆိုအမှန်တိုင်းဆိုတဲ့အဓိပ္ပာယ်ပေါ့နော်ရှိတိုင်း as they truly are ချို့လဲ as they really are သုံးတတ်တယ်အဲ့တော့တွေ့ရမယ်ပေါ့အဲ့ဒါဆိုရင်ဒီမွတ်ကြမှာ whenever sense object come into contact with the mind and body ဒါက ever clause one should be aware of them one should be aware of ဒါကဒါ main subject နဲ့ verb ပေါ့နော် one ဒါက subject should be aware of them then က object ပေါ့အဲ့တော့ဒီမှာဆိုရင်ဒါကာရကသဘောပဲ off နဲ့ set တီကိုကန်နဲ့ပြောရတာ go သူတို့ go ဆိုပြီးတော့ off ဆိုပေမဲ့ပြန်ရတာ one should be aware of them ဆိုတော့အဲ့ဒီအရာတွေကိုသူတို့ကိုရှုမှတ်သင့်တယ်တတိကရှုမှတ်သင့်တယ် as they are ဒါလည်းပဲဒီ aware of ရဲ့ ever လို့ပြောလို့ရတယ် as they are as they really are as they truly are ရှိတိုင်းအမှန်တိုင်းတတိကပ်ပြီးတော့ရှုမှတ်သင့်ပါတယ် now each and every moment ဒီကောင်လေးကသုံးတတ်တယ်ပေါ့နော်ဒီတစ်လုံးနဲ့သုံးရင်လည်းအဓိပ္ပာယ်ကတော့ရှိနေပြီဒါပေမဲ့စကားတစ်စုံဆင်တဲ့သဘောပေါ့နော် each and every moment ခဏတိုင်း each and every one လို့သုံးတာရှိတယ်ရိုး everyone လို့သုံးလိုက်လဲပြီးသွားပြီဒါပေမဲ့စကားကိုနည်းနည်းလေးပို့ပြီးတော့လှအောင်ရှည်အောင်ဒါသုံးတဲ့သဘောပေါ့ each and every one ဟုတ်လား thank you very much ဟုတ်လား each and everyone in the classroom စသဖြင့်ဒါသုံးလို့ရ each and every moment ဒီမှာတော့ခဏလေးတိုင်းဟာ should be noted ခဏတိုင်းဒီမှတ်သင့်တယ်မှတ်ထိုက်တယ်မှတ်ရမည်မှတ်လေ noted it တန်နဲ့ပေါ့နော် noted လို့မဟုတ် and ပြီးတော့ one should be aware of certain objects objectively one should be aware of certain objects ဒီမှာလည်းပဲ be aware of ဆိုတဲ့ pattern သုံးတယ် should be aware of sense object objectively one should be aware of objectively objective objective ကသူကရည်ရွယ်ချက်တို့ဘာလို့ဆိုလဲသုံးတာရှိတယ်ပေါ့နော်နောက်ထပ်ပါရသေးလဲနည်းနည်းသိကြအောင်ကြည့်လိုက်အဲ့တော့ဓမ္မဒိဋ္ဌံကြအရှိတိုင်းလို့ဒီနေရာမှာယူရမယ် objectively ဆိုခုနကသုံးခဲ့တဲ့ SDR ဆိုတာ ਨੇ အတူတူပဲပေါ့နော်ဒါမှတော့တစ်လုံးတည်းကိုသုံးလိုက်တာ objectively ဆိုသူ့ရဲ့အရှိတဘာဝအတိုင်းဓမ္မဒိဋ္ဌံကြဆိုဒါလောဘသည်လိုချင်မှုသဘောရှိတယ်ဒေါသသည်ဒါသူတစ်ပါးကိုသေချေပျက်စီးစေလိုတဲ့သဘောရှိတယ်စသဖြင့်ကြမ်းတမ်းတဲ့သဘောတဘာဝရှိတယ်အဲ့တော့ဒီလောဘဒေါသတွေကလူတန်တန်မှာပဲဖြစ်ခွေးတန်တန်မှာပဲဖြစ်နတ်တန်တန်မှာပဲဖြစ်ဒီသဘောကနေရွေ့မသွားဘူးအဲ့ဒါကိုပရမတ္ထဓမ္မလို့ပြောတာအဲ့ဒီအရှိတဘာဝပရမတ္ထသဘောအဓိပ္ပာယ်အတိုင်းဒီအာယုန်တွေကိုဒါ one should be aware of ရှုသင့်ပါတယ်အဲ့တော့ဘယ်အခါမှာလဲဆိုရင် each and every moment should be noted တွေ့တိုင်းခဏတိုင်းမှတ်ရမယ်တဲ့ one should be aware of same object objectively တော့ဒီမှာတော့နဝကြပေါင်းထားပါနော် and နဲ့ each and every moment should be noted ဒါကတဝကြ and one should be aware of same objects objectively နောက်ဆက်သွား because of နောက်ကဓမ္မ noun လိုက်တယ် because of နောက်က noun ဆိုတော့ဒီမှာဒီကရိယာကို ing ပြောင်းတဲ့ gerund noun ပေါ့နော် gerund noun ခေါ်တယ်
Kariya ne ing ပြောင်းလိုက်ပြီးတော့လှုပ်တဲ့ noun တွေကို gerund noun လို့ခေါ်တယ်အဲ့တော့ Kariya ကဖြစ်လာတဲ့ noun ပေါ့နော်ကရဏတို့ဘာလို့စသည်ပေါ့ကတ္တကရဏဟုတ်လားဘာဝနာဘာဝနာဘာဝိတ္တပဘာဝနာစသည်ပေါ့ because of noting and objective awareness because of noting and objective awareness အဲ့တော့ရှုမှတ်ခြင်းကြောင့်တနည်းပြောတော့ an objective awareness ဆိုတော့ဓမ္မဋိဋ္ဌံကြကြတတိကရှုမှတ်ခြင်းကြောင့်အဲ့တော့ပေါင်းလိုက်ရင်တော့ဒါနှစ်ခုပေါင်းလိုက်ရင်တော့ဓမ္မဋိဋ္ဌံကြကြသို့မဟုတ်အရှိတိုင်းရှုမှတ်မှုကြောင့်မို့လို့ဘာဖြစ်လာလဲဆိုရင်ဒါကြောင့်ဆိုပြီးတော့သုံးသွားတယ် no craving and aversion can arise no craving ဆိုတာတက်မဲ့မှု aversion ဆိုတာကဒီဒေါသဖြစ်မှုမကျေနပ်မှုဆိုတဲ့သဘောတွေပေါ့နော် aversion no craving and aversion can arise အဲ့တော့ no ဆိုတဲ့ဟာကိုရှေ့ကထားပြီးတော့သုံးသွားတာသတိပြုရမယ်ဒီဝက်ကြမှာဆိုအဲ့ဒါကြောင့်နောက်က can arise ဆိုပြီးတော့ဆိုပြုပုံစံနဲ့ရှိတယ်ဒါပေမဲ့ဘာသာပြန်ရင်အငင်းဝက်ကြအနေနဲ့ပြန်ရမယ်ပေါ့နော် aversion ဆိုမနစ်သက်ခြင်းနစ်သက်မှုမနစ်သက်မှုပေါ့လောလောပြောရင်တော့လိုချင်မှုလောဘနဲ့ဒါမလိုချင်မှုမနစ်သက်မှုဒေါသ no craving or aversion can arise because of noting objective awareness ဓမ္မဋိဋ္ဌံကြကြအရှိတဘာဝအတိုင်းရှုမှတ်မှုကြောင့် no craving and aversion can arise လိုချင်တက်မဲ့မှုဒေါသဖြစ်မှုမနစ်သက်မှုတွေမဖြစ်ပေါ်လာနိုင်ဘူးအဓိကတော့တတိကရှုမှတ်နေရင်အဲ့လိုလိုချင်မှုအားကြီးတာမျိုးဒေါသဖြစ်တာအားကြီးတာမျိုးတွေမဖြစ်ပါဘူးတဲ့ကြုံလာတဲ့အာယုံကိုသူကသိခံနိုင်လာဘာလို့သိခံနိုင်လဲဆိုရင်နားလည်လို့အဲ့တော့နားလည်တယ်ဆိုရင်သိခံနိုင်နားမလည်ဘူးဆိုရင်မသိခံနိုင်လောကရဲ့အနေထားကိုပဲကြည့်ပေါ့နော်လူတစ်ယောက်နဲ့တစ်ယောက်ဒီလူကအပြောဆိုးပေမဲ့စိတ်ရင်းကတော့ကောင်းရှာတယ်လို့သူ့ရဲ့သဘောတဘာဝလေးကိုကနားလည်ထားရင်သူကြမ်းကြမ်းထန်ထန်ပြောလဲစိတ်မဆိုးတော့အဲ့တော့နားလည်မှုကသိခံမှုကိုသွားပြီးတော့ရောက်စီအဲ့တော့လူဖြစ်လာတယ်တတ္တဝါဖြစ်လာတယ်ဆိုရင်ဒီမမြဲခြင်းသဘောတရားအနိစ္စဒုက္ခအနတ္တဆိုတဲ့သဘောတရားတွေယုံ nant တွေကဒီလိုပဲသွားနေတာပဲလို့တကယ်ကိုညံနဲ့နားလည်ထားတယ်ဆိုရင်အဲ့ယုံ nant တွေကသူ့သဘာဝအတိုင်းဖြစ်တာပြက်တာဖျားတာနာတာအိုနာသေးစတဲ့ဒီအနိစ္စဒုက္ခအနတ္တသဘောတွေပြလာရင်လည်းသူကထူးဆန်းမဟုတ်တော့အဲ့မှာသိခံနိုင်လားအဲ့ဒါကိုဒါဆိုလိုတယ်ပေါ့နော် because of noting the objective awareness no craving or aversion can arise ဆိုလိုတဲ့သဘောကကောင်းတဲ့လောကရန်ဖြစ်ဖြစ်ဆိုးတဲ့လောကရန်တွေပဲဖြစ်ဖြစ်ကြုံလာရင်မဖြုံပဲနဲ့သူ့အရှိတဘာဝအတိုင်းတွေကိုလက်ခံလာနိုင်တယ်ဆိုလိုတဲ့သဘောကဒါ craving and aversion cannot arise ပေါ့နော်ဒီတက်မဲ့မှုတွေမနစ်သက်မှုဒေါသဖြစ်မှုတွေတိတ်ပြီးတော့မဖြစ်တော့ဒါဉာဏ်ကြီးလေနားလည်မှုအားကောင်းလေသိခံမှုအားကောင်းလေဒေါသမဖြစ်လေလောဘမဖြစ်လေစသည်ပေါ့နော်ဒါတွဲပြီးတော့မှတ် okay အဲ့တော့ဒါက because of ဆိုတဲ့ဒါပုံစံကိုသုံးထားတယ်ကြောင့်ကရိယာကိုသွားအထူးပြုတာပဲ because of noting the objective awareness no craving or aversion can arise နောက်တစ်ဝက်ကြ if one avoids the two extremes that if ပေါ့နော် if the oneဆိုရင်ဒါzero conditional လို့သုံးတယ် the one ကြီးပဲဒီကရိယာနေရာမှာထားတာ if one avoid the two extremes ဆိုတော့ဒီအစွန်းနှစ်ပါးကိုဒါရှောင်တယ်ဆိုရင်ဒါလူတစ်ယောက်ကအစွန်းနှစ်ပါးကိုရှောင်တယ်ဆိုရင် one stand in the middle path ဒီမဇ္ဈိမပရိပဒါပေါ်မှာဒါရက်တည်နေပြီဆိုလိုတဲ့သဘောကဒီမဇ္ဈိမပရိပဒါလို့ခေါ်တဲ့အလယ်လတ်လမ်းစဉ်ကိုကျင့်သုံးတာပါပဲပေါ့ if one avoids the two extremes one stand in the middle path ဥပမာ if one stop breathing ဒီလူတစ်ယောက်ကအသက်ရှူနေတာလုံးဝရပ်သွားပြီဆိုရင်ဒါ he dies တော့မဟုတ်သေးတယ်လို့ပြောလို့ရဒါကတော့ရေပုံရအောင်ပြောတော့ဗောနော်တချို့အသက်မရှူဘဲနဲ့မသေးသေးတဲ့ဟာတွေလည်းဒါလောကမှာတော့ရှိတယ်အသက်မရှူဘဲနဲ့မသေးသေးတဲ့ပုဂ္ဂိုလ်ဥပမာရေနှစ်တဲ့သူအမိဝမ်းထဲမှာတရေသားအနေနဲ့ရှိနေတဲ့သူစသည်
Niroda Tamaba Winza needed Duro Baro Satisati era she did, but not Coney out on she met. A song no mamma mido. Say was I no like Shaji. Kevia eroda, pure like Palaida, Paragraticulo no, Idoavi. One who has practiced mindfulness meditation will not indulge in these two extremes. He or she will enjoy sensual objects with mindfulness. This is an example of the middle way without craving. Thus, there will be no indulgence in the two extremes. Furthermore, the necessary material requisites, such as food, clothing, shelter, and medicine, should be used with either reflective contemplation or mindfulness meditation. Whenever sent objects come into contact with mind and body, one should be aware of them as they are. Each and every moment should be noted, and one should be aware of sent objects objectively. Because of noting and objective awareness, no craving or aversion can arise. If one avoids the two extremes, one stands in the middle path. Kedago Dioro Janga Venerable Nandasara Ipapapya. One who has practiced mindfulness meditation, when not indulged in these two extremes, he or she will enjoy sensual objects with mindfulness. This is an example of middle way without craving. Thus, there will be no indulgence in the two extremes. Furthermore, the necessary material requisites, such as food, clothing, shelter, and medicine, should be used with either reflexive contemplation or mindfulness meditation. Whenever some object come into contact with my mind and body, one should be aware of them as they are. Each and every moment should be noticed, and one should be aware of some objects objectively. Because of noting and objective awareness, no craving or aversion can arise. If one avoids the two extremes, one stands in the middle path. Okay, very good. Thank you, Venerable Nandasara. Awareness ဆိုတာလေးတော့နည်းနည်းဟိုဖြစ်မယ်နော်ပြီးတော့ရှိမှလည်းခဏခဏပြောတယ်များသောအားဖြင့်ကရားတဲ့အဆင့်ကိုတော့မသွားကြဘူးတန်တွက်တွေကိုဒီတော့ဒီထားကြည့်တဲ့အခါ awareness လို့ရားလောက်တဲ့အဆင့်တော့မသွားဘူး awareness ဆိုရင်တော့ရပြန်ပြီးတော့လည်းကြည့်လို့ရပါတော့အဲဒီသင်္ကေတလေးတွေနဲ့ဒါခဏခဏတွေ့မဲ့ဟာလေးတွေတစ်ခါပြင်ထားတာနဲ့ဒါမှန်မှန်ကန်ကန်နဲ့အကျိုးရှိရှိသုံးသွားမယ်ကဲနောက်တစ်ယောက်ဖတ်ပါဗျာဘယ်သူဖတ်မလဲနောက်တစ်ယောက်ဒီတော့ဖတ်ပါမယ်ဗျာ Okay ဗျာ One who has practiced mindfulness meditation will not indulge in these two extremes. He or she will enjoy sensual objects with mindfulness. This is an example of the middle way without craving. Thus, there will be no indulgence in the two extremes. Furthermore, the necessary material requisites, such as food, clothing, shelter, and medicine, should be used with either reflective contemplation or mindfulness meditation. Whenever sense objects come into contact with the mind and body, one should be aware of them as they are. Each and every moment should be noted, and one should be aware of sense objects objectively. Because of noting and objective awareness, no craving or aversion can arise. If one avoids the two extremes, one stands in the middle path. Okay very good ကဲနောက်တစ်ယောက်ဖတ်လို့ရပါသေးတယ် Very familiar. Okay One who has practiced mindfulness meditation will not indulge in these two extremes. He or she will enjoy sensuous objects with mindfulness. This is an example of the middle way without craving. Thus, there will be no indulgence in the two extremes. Furthermore, the necessary material requisites, such as food,
clothing, shelter, and medicine should be used with either reflective contemplation or mindfulness meditation. Whenever such objects come into contact with mind and body, we should be aware of them as they are. Each and every movement should be noted, and we should be aware of same objectively. Because the noting and objective awareness, no craving or aversion can arise. If one avoids the two extremes, one stays in the middle path. Okay, very good. Thank you. Amazing. Ooh. Now, paragraph set me. Now, paragraph so whenever the ever close kasama, whenever sincere objects kamagong ayong de body lesson sight. Sight so that visible form rupa yung bono, rupa sound, sada, smell, ganda, taste, rasa, and touch. Putaba. Rupa sada ganda rasa putaba lo so de mienzaya jazaya nan shuzaya hola yada kanzaya pido tizaya sa de kamagong ayong de come into contact with the senses. The sensesဆိုတာကပြောတော့ပတ္တာရတွေပေါ့နော်ဒီမြင်စရာအာယုံကစက္ခုပတ္တာရနဲ့ကြားစရာအတန်အာယုံကနားနဲ့အနံ့နမ်းရှူစရာအနံ့ကနှာခေါင်းနဲ့စားစရာအရသာကရှာနဲ့ဒီထိစရာဖုဒ္ဓဘယုံကဒီကာယပတ္တာရယုံနဲ့အဲ့တော့ဒီ the senses ဆိုတဲ့နေရာမှာဒါပတ္တာရယုတ်တွေကိုယူလိုက်ပေါ့လေအဲ့တော့စက္ခုသောတခါနစိန်ဝါကာယဆိုတဲ့ဒီပတာရယုတ်၅ပါးနဲ့အပြင်ကအဲ့တော့အတွင်းနဲ့အပြင်ပေါ့နော်အဲ့တော့အတွင်းကဒီမျက်စိနားနာလျှာကိုယ်စိတ်အဲ့တော့ဒီမှာတော့စိတ်မပါဘူးကိုယ်အထိပေါ့အဲ့ဒါတွေနဲ့အပြင်ကမြင်စရာကြားစရာနမ်းရှူစရာဒါရတာမြည်စရာထိစရာအာယုတ်တွေနဲ့ထိတိုင်းဟုတ်လားဒီအာယုံတွေနဲ့ထိလာတိုင်း whenever ပြန်သွားလိုက်တယ်လေ whenever sensuous objects sight sound smell taste and touch come into contact with the senses အဲ့တော့အဲ့ဒီလိုထိတိုင်းမှာဘာတွေဖြစ်လာလဲဆိုဒါကတော့အာယုံတွေကောင်းတဲ့သူတွေကိုရည်ညွှန်းတာပေါ့နော် seeing ဒီမြင်စရာနဲ့စက္ခုနဲ့ထိခိုက်ရင် seeing မြင်ခြင်းဖြစ်တယ်တနည်းပြောတော့မြင်စိတ်ပေါ့လေနောက် hearing ကြားစရာအာယုံအတန်နဲ့နားနဲ့ထိလိုက်ရင် hearing ဆိုကြားခြင်းဆိုတဲ့ဒါစိတ်နောက် smelling အနံ့နဲ့နှာခေါင်းနဲ့တွေ့ရင်ဒါ smelling စားစရာနဲ့ရှာနဲ့တွေ့တော့ tasting ပြီးတော့ထိစရာကာယဆိုတဲ့ဖုဒ္ဓဘယုတ်နဲ့ကာယနဲ့ထိသွားရင် touching arise အဲ့ဒါတွေဖြစ်ပေါ်လာတယ်ပေါ့နော် arise seeing hearing smelling tasting and touching arise ဘယ်မှာဖြစ်လဲ at the sense basis ဒီဝတ္ထုယုတ်တွေမှာ at the sense basis အဲ့တော့စက္ခုပတာရသောတာကဏ္ဍစဉ်ဝကာယဆိုတဲ့ဟာတွေကိုပဲနာမည်တစ်မျိုးနဲ့ပြောတော့ဒါပြီးတော့မှာဝတ္ထုယုတ်လို့ပြောတယ်စက္ခုဝတ္ထုတကယ်တမ်းတော့စက္ခုပတာရကိုပဲရည်ညွှန်းတာပါပဲအဲ့တော့အဲ့ဒီပုံစံနဲ့ဒီမှာ at the sense basis ပေါ့နော် at the sense basis ဆိုတော့ဒီဝတ္ထုယုတ်တွေမှာတနည်းပြောတော့ပတာရယုတ်တွေမှာတနည်းပြောတော့တကားကိုလည်းဒါပြောလို့ရတယ်စက္ခုဒွါရသောတာဒွါရကဏ္ဍဒွါရဆိုဒွါရသဘောကိုလည်းယူမယ်ဆိုယူလို့ရတယ်ပေါ့နော်အဲ့တော့ဒီမှာတော့တကယ်လို့ဒွါရကိုယူမယ်ဆိုရင်တော့ at the sense doors လို့ DOORS လို့ပြောလို့ရတယ်ဒီမှာတော့သူကဝတ္ထုဆိုတဲ့သဘောကိုပဲယူထားတယ် as the sense consciousness respectively ဆိုတာကတစ်ခုချင်းစီအသီးလို့ပြောမြန်မာစကားမှာအသီးနဲ့ပြောတယ်အသီးဆိုတာတစ်ခုချင်းစီတစ်ယောက်ချင်းစီကိုဒါဆိုလိုတယ်ပေါ့နော်အဲ့တော့ဆိုလိုတဲ့သဘောကဒီနားမှာဆိုရင်ဒါမြင်စရာရူပါယုံနဲ့စက္ခုပတာရနဲ့
ဒါစက္ခုဝတ္ထုမှာထိခိုက်လိုက်ရင်စီးရင်ဆိုတဲ့မြင်စိတ်ဖြစ်လာတယ်ပေါ့နော်အဲ့တော့ sight လို့ခေါ်တဲ့ရူပါယုံနဲ့ဟုတ်လားဗာလဲ the senses လို့ပြောတဲ့ဒီစက္ခုပတ္တာရနဲ့ဘယ်မှာထိမလဲဆိုရင်ဒီစက္ခုဝတ္ထုဆိုတဲ့နေရာမှာထိခိုက်လိုက်ပြီဆိုရင်စီးရင်ဆိုတဲ့မြင်စိတ်လေးစက္ခုဝိညာဉ်စိတ်လေးဖြစ်လာတယ်ပေါ့နော်အဲ့တော့အဲ့ဒီနေတိုင်းကြည့်ပြီးတော့ကြံတဲ့ဒီသောတကဏ္ဍစိန်ဝါကာယဆိုတဲ့ဒါမြင်စိတ်ကြားစိတ်နမ်းရှုသိစိတ်ပြီးတော့ယတာသိစိတ်ထိသိစိတ်ဆိုတဲ့အရာတွေအသီးသီးသူ့ရဲ့ဆိုင်ရာဝတ္ထုဒွါရတွေမှာဖြစ်ပေါ်လာပါတယ်ပေါ့နော်အဲ့တော့ဒီရှေ့မှာ whenever sensual objects sight sound smell taste and touch come into contact with the senses ဒါက ever clause ပေါ့နော်ပြီးမှ subject လာတယ် main subject seeing hearing smelling tasting and touching ဒါကဒါ subject ပေါ့နော် arise ဒါက verb အဲ့တော့နေရာနဲ့ပြောရင်တော့ at the sense basis as the sense consciousness respectively အဲ့တော့စိတ်တစ်ခုအနေနဲ့ပေါ့နော် at the sense consciousnesses စိတ်တွေအနေနဲ့အသီးသီးမြင်စိတ်ကြားစိတ်ဟုတ်လားအနံ့သိစိတ်ယတာသိစိတ်ထိသိစိတ်တွေဒါဖြစ်ပေါ်လာပါတယ်ဒါရင်နော်အဲဒီတစ်ဝက်ကြ at that time အဲ့ဒီအချိန်မှာ one should develop လို့မဟုတ်နော်ခဏဒါတည်းကြုံတိုင်းပြောတယ်ဒီစကားလုံး develop ဟုတ်လား one should develop ရှေ့ကတတိကတော့စပြီးတော့ဟိုဖြစ်လိုက်ရင်တတိတော့ရှိနေပြီဒါပေမဲ့အဲ့ဒီတတိကိုပို့ပြီးတော့အားကောင်းလာအောင်ကြီးထွားလာအောင်ပွားတဲ့ဆိုတော့ဘာဝနာဆိုတာပွားတယ်ဆိုတာဒီ develop ဆိုတာပွားတာမိတ္တူကူးတယ်လို့ပေါ့နော်စာရွက်တစ်ရွက်ရှိတာနဲ့2ရွက်3ရွက်4ရွက်စသည်အများကြီးဖြစ်သွားအောင်ပွားယူရအဲ့တော့တရားကိုလည်းပွားယူရတယ်ဒီကောင်းတဲ့ mental state တွေဆိုရင်ပွားဒီစာတွေဆိုလဲဒီလိုပွားယူရတာစာသင်နေဆိုတာလဲနည်းနည်းကုသိုလ်ဆိုလဲပွားယူရတယ်အကုသိုလ်သဘောတွေတော့သူကပွားအောင်လုပ်မရအဲ့ဒါတွေကြတော့ reduce လုပ်ရမယ် short ချရမယ်သို့မဟုတ်ဒါ eliminate ပေါ့နော်သို့မဟုတ် remove ပေါ့ဖြတ်တောက်ပြရမယ်ပယ်တတ်ပြရမယ်အဲ့တော့ပွားမှနဲ့ပယ်ရမယ့်ဟာနဲ့ဒါဒီရောသစ္စာ၄ပါးမှာရှေ့မှာလည်းတစ်ခါပြောခဲ့ပြီးသားပေါ့နော်ဒုက္ခသစ္စာဆိုလို့ရှိရင်ဘာဖြစ်ရတဲ့တရားလဲဒုက္ခသစ္စာဆိုရင်ဝိရိတ္တပနားလည်ရမှာသိရမှာသမုဒိယသစ္စာဆိုရင်ပဟာတ္တပဆိုပယ်ရဒီនិရောဓသစ္စာဆိုရင်မျက်မှောက်ပြုရမှာဆိုသစ္စိကာတ္တပမဂ္ဂသစ္စာဆိုရင်ဘာဝေတ္တပပွားများအပ်တဲ့တရားအဲ့တော့ဒါကမဂ္ဂသစ္စာသဘောဆန်တဲ့ကောင်းတဲ့ mental state တွေဆိုရင်ပွားမယ်ဒီမှာတတိဆိုတော့ဒါကောင်းတဲ့ဒီ mental state တစ်ခုပဲ awareness develop awareness in each precise moment ဒီစကားလုံးလေးလဲဒါအတန်တွယ်လေးမှတ်တတ်တယ်ပေါ့နော်တချို့ precise တချို့က precise လို့ထွက်တယ်အမှန်ကတော့ precise ဆိုရ precise moment ဆို precise ဆိုတိကျ exact ပေါ့နော် exact ဆို exact တိကျ exactly တော့ကြုံလို့ပြောလိုက်အောင်မယ်ဒါရဲ့ပရိယေကဘာလဲတိကျသောဆိုရင် exact အဲ့ဒါကို ever အနေနဲ့ထွက်ရင်တချို့အဲ့ဒါကိုပြီးအောင်မထွက်တတ် exactly ခဒန်ဂျာကစီလေးကခဒန်နဲ့ထွက်တယ် exactly တချို့ကဒါကြီးကို exactly နဲ့နောက်ကထကြီးကိုသွားပြီးတော့ထကိုတောင်မှထလို့မဟုတ်တဝမ်းပူတန်ကြီးနဲ့ exactly လို့ဖြစ်ဒါမှားတာကိုပြောပြနော်အဲ့တော့မှန်တာကဘာလဲဆို exactly ခဒန်ကိုယူပြီးတော့မှ ever အနေနဲ့သုံးတယ်အတိအကျ exactly အဲ့လိုမျိုးအတန်ထွက်မှာ exactly လို့မဟုတ်ဒီတစ်လုံးဆိုတစ်လုံးတိတိတသာရှိ exactly exactly အဲ့တော့ဒီမှာလဲဒီစကားလုံးရဲ့ ever ဆို precisely လို့ဖြစ်သွားမယ် precisely တိတိကျကျလို့ပြောတယ်အဲ့တော့ဆိုလိုတဲ့သဘောကဒီတတိကိုပွားတယ်ဆိုရင် in each precise moment ဆိုသူ့ရဲ့ဒီဖြစ်လာတဲ့အခိုက်အတိအကျလေးမှလို့ဆိုလိုတယ်ဟုတ်လားဖြစ်တာအခုမှတ်တာနောက်မှ
ဒါမှမဟုတ်ကြိုမှတ်တယ်အဲ့လိုသဘောမျိုးမရဘူးပစ္စုပန်တဲ့တဲ့ကိုဆိုလိုချင်တဲ့သဘော in each precise moment in each precise moment အဲ့တော့တိကျတဲ့အခိုက်အတန့်အသီးသီးမှာအဲ့တော့ဆိုလိုတဲ့သဘောကဖြစ်လာတိုင်းဖြစ်တဲ့အခါတိုင်းမှာဟုတ်လားတတိကိုဒါပွားသင့်တယ်တတိရှိနေသင့်တယ်ပေါ့နော်အဲ့တော့တတိရှိတာကရည်ရွယ်ချက်ကဘာလဲဆိုရင် until one realize that objects arise and pass away အဲ့တော့နားလည်လာတဲ့အထိပေါ့နော် one realizes အဲ့မှတ်တဲ့သူကနားလည်လာတဲ့အထိ until ဘယ်လိုနားလည်လဲဆိုရင် that objects arise and pass away အဲ့တော့ဒီအာယုန်တွေကမျက်စိနဲ့မြင်လိုက်တဲ့မြင်စရာတွေကြားလိုက်တဲ့အသံတွေပေါ့နော်အစင်းတွေအသံတွေစတဲ့အရာတွေက arise and pass away ဖြစ်ပြီးတော့ပြက်သွားတယ်ဟုတ်လားတည်မြဲမနေဘူးပေါ့နော်ဖြစ်ပြီးတော့ပြက်သွားတယ်ဆိုတဲ့ဟာကိုနားလည်တဲ့အထိဒါတိတိကျကျဒီဖြစ်ပေါ်လာတဲ့အခိုက်တိုင်းမှာတတိကိုပွားများရမယ်နောက်တစ်ချက်က do not remain for even 2 consecutive moments consecutive ဆိုတာကအစဉ်လိုက်ဇက်တိုက်လို့ဆိုလိုတယ်ပေါ့နော် consecutive အစဉ်လိုက်ဇက်တိုက် for even 2 consecutive moments do not remain for even 2 consecutive moments ဆိုလိုတဲ့သဘောကဖြစ်လာတဲ့အခိုက်အတိအကျအပေါ်မှာပဲဒါရှုမှတ်မှုတတိကရှိနေရမယ်ပွားနေရမယ်ဟိုကာလခြားပြီးမှမမှတ်ဘူးလို့ဆိုလိုချင်တဲ့သဘောပေါ့နော်အဲ့တော့ကာလဆိုတဲ့နေရာမှာတော့ဗိဓမာမှာဒါပစ္စုပန်အနေနဲ့သုံးတာမှာ၃မျိုးဒါသုံးလေးရှိတယ်ခဏပစ္စုပန်တို့တန်တတိပစ္စုပန်တို့အတ္တပစ္စုပန်တို့အဲဒီကမှတန်တတိပစ္စုပန်ကိုတော့ဒါသတိပဋ္ဌာန်ရှုတဲ့အခါမှာဒါယူရတယ်ပေါ့ခဏပစ္စုပန်ဆိုရင်တော့မှတ်ဖို့မလွယ်ဘူးပေါ့နော်အတ္တပစ္စုပန်ဆိုရင်လည်းကြာလွန်းတယ်အဲ့တော့တန်တတိပစ္စုပန်ဆိုအစဉ်ကိုကြည့်ပြီးမှရှေ့နောက်ဆိုတဲ့သဘောနဲ့ဒါမှတ်ရတယ်လို့ရှိတယ်ပေါ့လေအဲ့တော့ until one realizes that objects arise and pass away and do not remain for even 2 consecutive moments အဲ့တော့အကြာကြီးလည်းမဟုတ်ဒီဖြစ်လာတဲ့အခိုက်လေးအတွင်းမှာပဲအဲ့ဒါကိုမှတ်ပြီးတော့ဖြစ်ပြီးပြက်သွားတဲ့သဘောကိုမြင်အောင်နားလည်သဘောပေါက်တဲ့အထိဒါတိတိကျကျမှတ်ရပါမယ်ပေါ့ At that time one should develop awareness in each precise moment until one realizes that objects arise and pass away and do not remain for even 2 consecutive moments ဒီအာယုံတစ်ခုကိုသူကကြည့်လိုက်ရင်အဲ့အာယုံလေးကမြင်စရာလေးကဖြစ်ပြီးတော့ပြက်သွားတယ်ဟုတ်လားကာလနှစ်ခုအထိကြာအောင်တောင်မှအဲ့ဒီအာယုံကတည်မြဲမနေဘူးရှိမနေဘူးကြံမနေဘူးလို့ဆိုလိုတာပေါ့နော် do not remain အဲ့တော့ဒီမှာဆိုရင် object ဆိုတာလေးကဒီဝကြနှစ်ခုရဲ့ and နဲ့ဆက်ထားတာအဲ့ဒါက subject ပေါ့နော် objects arise and pass away အာယုံတွေကမြင်ကြားဟုတ်လားမြင်စရာကြားတဲ့အတန်အစင်းအတန်အနံ့အရသာစတဲ့အာယုံတွေက arise and pass away ဒါကတစ်ချက်ဖြစ်ပြီးတော့ပြတ်သွားတယ် they ဆိုလိုတဲ့သဘောက objects do not remain မကြာပါဘူးပေါ့နော်ကြာမနေဘူးတီးမနေဘူးကြံမနေဘူး for even 2 consecutive moment ခဏနှစ်ခုပေါ့နော်ဒီခဏနေဟိုခဏတောင်မှကြာအောင်မတည်ဘူးဒီဖြစ်လိုက်တဲ့ခဏအတွင်းမှာပဲပြက်မှုဆိုတာကတောက်လျှောက်ဖြစ်သွားတယ်ပေါ့နော်ပြက်သွားတယ်အဲ့ဒီဟာကိုသဘောပေါက်တဲ့အထိဒါတိကျတဲ့အခိုက်အတန့်တိုင်းကာလတိုင်းကိုဒါယောဂီပုဂ္ဂိုလ်ကတတိကိုပွားများအထုတ်တဲ့နဲ့ရှုမှတ်တဲ့နဲ့တတိကိုပွားများနေတဲ့နဲ့အဲ့တော့ဒါပြန်ပေါင်းလိုက်ရင်အဲ့ဒီတိုင်းပေါ့နော် at that time one should develop awareness in each precise moment until one realizes that objects arise and pass away and do not remain for even 2 consecutive moments if at the moment of contact with one of the sense objects at the moment of contact with one of the sense objects ဆိုတော့ဒီအာယုန်တွေကတခုပေါ့နော်မြင်စရာကြားစရာစတဲ့အာယုန်တွေကတခုနဲ့
ထိခိုက်လိုက်တဲ့အခိုက်အတန့်ကာလလေးမှာ greed, anger and delusion arises ဒီထိသွားမှာပေါ့နော်ဒါအာယုံကနှစ်သက်စရာဖြစ်ရင်လောဘလေးဖြစ်လာမယ်အာယုံကမနှစ်သက်စရာကြီးစိတ်ပြည့်စရာကြီးဖြစ်ရင်ဒေါသဖြစ်မယ်အဲ့လိုနှစ်သက်စရာမနှစ်သက်စရာလို့ခွဲခြားနားမလဲပဲနဲ့မသိဘူးဆိုရင်လည်းမောဟဆိုတဲ့ delusion ဖြစ်တယ်အဲ့လိုဖြစ်တယ်ဆိုရင်ဒီအနေထားလေးကဒီဝကြလေးက clause ပေါ့နော် if at the moment of contact with one of the sense objects ဆိုလိုတဲ့သဘောကတော့ဒီ at the moment of contact with one of the sense objects ဒါလေးကတတွဲလို့မှတ်ပေါ့နော်ဒီအာယုန်ဒီတဲကတခုကပြောလို့ဒီစက္ခုသောတစားတဲ့ဒီပတာရကိုထိခိုက်လိုက်တဲ့အခိုက်မှာပြီးမှ if ကနောက်က greed anger delusion နဲ့တွဲပေါ့နော် if anger greed anger or delusion arises တော့ကရိယာနဲ့ if arises ဂျာက subject က greed anger or delusion လောဘဒေါသမောဟတခုခုပေါ့နော်တခုမဟုတ်တခုဖြစ်တယ်ဆိုရင်အဲ့ဒီကြမှာဒါဖြစ်တယ်ဆိုရင်မှရှိသေးတယ်ဒါ clause there are also observed a transient objects of awareness there are also and these are also observed ဆိုလိုတဲ့သဘောကဒီလောဘတို့ဒေါသတို့မောဟတို့ဖြစ်လာတယ်ပေါ့လေမြင်လာကြတာကနေအခြေခံပြီးမှဒီလောဘဒေါသမောဟတွေဖြစ်လာတယ်ဆိုရင်အဲ့ဒီလောဘဒေါသမောဟတွေကလည်းပဲရှုမှတ်မဲ့ဟာတွေပဲလောဘဖြစ်တယ်ဆိုရင်လောဘဖြစ်တယ်ဒေါသဖြစ်တယ်ဆိုလည်းဒေါသဖြစ်တယ်ဘာမှလိုချင်မှုဒီဒေါသဖြစ်မှုမဟုတ်ဘဲနဲ့ဂျာသဘောလေးဖြစ်နေတယ်ဆိုတာမောဟဖြစ်တယ်လို့ these are also observed these are observed ဒီဟာတွေကလည်းရှုမှတ်အပ်တဲ့တရားတွေပဲဖြစ်ပါတယ်ပေါ့နော်ဘယ်လိုအနေနဲ့လဲဆိုရင် as transient objects of awareness transient ဆိုတာကယာယီပေါ့နော်ဒီဆင့်ပွားဖြစ်လာတဲ့အာယုံလို့ပြောရမှာပေါ့ပရမကမြင်စရာကိုမြင်လိုက်ပြီးတော့ဒါမြင်စရာလေးကသဘောကျစရာဖြစ်ရင်လောဘဖြစ်လာတယ်ဒါနောက်ဆက်တွဲဖြစ်လာတဲ့အာယုံပရမကအစင်းပြီးဖြစ်လာတာကလောဘအစင်းကမလားမပကြီးစိတ်ပြည့်စရာကြီးဆိုရင်ဒေါသအဲ့လိုမဟုတ်ဘဲနဲ့အစင်းကိုသေချာဝါမဖြစ်ရင်ဒါမောဟဖြစ်အဲ့နောက်ကဆက်ဖြစ်လာတဲ့အာယုံကို as transient objects of awareness တတိရဲ့ဒါနောက်ထပ်ဖြစ်ပေါ်လာတဲ့ယာယီအာယုံလို့အာယုံအနေနဲ့ဒီအာယုံတွေကိုလည်းပဲရှုမှတ်ရပါမယ်ပေါ့နော်အဲ့ဒါမှာအဓိကမတ်စရာလေးအတန်တွဲနေဆိုရင် transient အဲ့ဒါလေး transient ဇာတန်နဲ့တောင်ပေးတာအဲ့ SIENT က S မှာသူကဇာတန်နဲ့ပေးတယ်ဇာတန်တောင်မဟုတ် transient as transient objects of awareness တတိရဲ့ယာယီအာယုံအဖြစ်နဲ့ဒီလောဘဒေါသမောဟဆိုတဲ့တရားတွေဒီလည်းပဲရှုမှတ်မဲ့တရားတွေဖြစ်ပါတယ်ပေါ့အဲ့ဒီလိုရှုမှတ်လို့သဘောပေါက်လာတယ်ဆိုရင် this realization is called insight ဒီလိုနားလည်သဘောပေါက်မှုဟာ insight ဝိပဿနာလို့ခေါ်ရတယ် or understanding things as they really are understanding things ဆိုတော့ဒီဖြစ်လာတဲ့အရာတွေပြည့်သွားတဲ့အရာတွေအဲ့ဒါတွေကိုနားလည်သဘောပေါက်မှုက as they really are သူတို့ရဲ့ရှိတိုင်းနားလည်သဘောပေါက်မှုလို့ဆိုရတဲ့ဒါဝိပဿနာလို့ဆိုအပ်ပါတယ်ပေါ့နော်ဒီလိုနားလည်မှုမျိုးဟာဝိပဿနာလို့ဆိုရတယ်အဲ့တော့နားလည်မှုကဝိပဿနာလို့ခေါ်အပ်တယ်တနည်းပြောတော့ဒီနားလည်မှုကိုဝိပဿနာလို့ခေါ်တယ်ဒါရိုးရိုး active နဲ့ပြောရင်အဲ့တိုင်းပြောရမယ် passive နဲ့ဆိုရင်ဒီနားလည်မှုမျိုးဟာဝိပဿနာလို့ခေါ်အပ်တယ် active သဘောနဲ့ဆိုရင်ဒီနားလည်မှုကိုဝိပဿနာလို့ခေါ်ရတယ်ဝိပဿနာလို့ဆိုပါတယ်ကဲအဲ့ဒီအထိဆိုရင်တစ်ဖြတ်အရင်မှတ်လိုက်ပါနော် whenever sensory object sight sound smell taste and touch come into contact with the senses seeing hearing smelling tasting and touching arise at the sense basis at the sense consciousnesses repeated respectively
At that time, one should develop awareness in each precise moment until one realizes that objects arise and pass away and do not remain for even 2 consecutive moments. If at the moment of contact with one of the sense objects, greed, anger, or delusion arises, these are also observed as transient objects of awareness. This realization is called insight, or understanding things as they really are. ကဲကျောင်းကမဖတ်သေးတာဘယ်သူလဲဖတ်ပါ Whatever sensory objects, sight, sounds, smell, taste, and touch can into contact with the seeing, hearing, smelling, tasting, and touching rise at the same place, at the same consciousness, respectively. At that time, one should develop awareness in each precise moment until one realizes that object arise and pass away. Do not remain for even 2 consecutive moments at the moment of contact with one. Wonder the same object, greed, anger, or delusion arise. These are also observed at the same object of awareness. This realize is called insight or understanding things as they really are. Okay, very good. နောက်တစ်ယောက်ဖတ်လို့ရပါတယ်နောက်တစ်ယောက် Video ဖတ်ပါမယ် Okay ဖတ်ပါ Whenever sensual objects, sight, sound, smell, taste, and taste come into contact with these sense, seeing, hearing, smelling, tasting, and touching, arise at the sense base at the sense consciousness, respectively. At the time, one should develop awareness in each rest moment until one realizes that objects arise and pass away and do not remain for even 2 consecutive moments. At the moment of contact, which one of the same objects, dream, anger, or delusion arise. These are also observed at the transitive object or awareness. This realization is called insight or understanding things as they really are. Okay. Thank you, Venerable Madam. See has. မှန်ပါဗျာ တန်ကတော့ရေးထားတဲ့အတိုင်းလိုက်ဖတ်ဘာလဲတော့မသိဘူး CHS see has ဒီဟာပါဗျာဟိုတပြီးတော့ဟိုလိုမရေးတတ်လို့ပါဗျာဟိုရေးလို့မတက်လို့ပါဗျာရေးလို့မတက်လို့ ဖောက်မရေးတတ်လို့ပါဗျာဟုတ်ကဲ့ဒီအတန်းတက်တာနည်းနည်းနောက်ကျတယ်ထင်တယ်နော်မှန်ပါဗျာစောစောကတိတ်မတွေ့ဘူးလားလို့မှန်ပါဗျာဒီတော့2 ပတ်လောက်ရှိသေးဗျာဟုတ်ပြီဗျာအဲ့တော့ YouTube မှာတော့တင်ပေးတယ်ဗျာအဲ့ဒါလေးလိုက်ကြည့်ပြန်ကြည့်ပေါ့နော်မှန်ပါဗျာ Okay နောက်ကျန်တာလေးသွားလိုက်မယ်နော်ဒီနေ့မနေ့ဖန်နောက်ဆုံးမယ်ဒီသင်တန်းကိုဒီဓမ္မစက္ကဘောဓနာစိတ်တွေမြန်ဆိုးနေလားမသိဘူးဥပ္ပညင်တာကြီးကပြုံးအဲ့တော့ဒါလေးဒီ paragraph လေးပြီးအောင်သွားလိုက်မယ် by cultivating this understanding အဲ့တော့ဒီနားလည်မှုသဘောပေါက်မှုလေးကို by cultivating ဆိုအစပြိုးခြင်းအပြင်ပေါ့နော် site ပြိုးလိုက်ခြင်းအပြင် cultivate ဆိုတာစတင်ပြီးမှဒါပြိုးတာတို့အစပြိုးတာမျိုးကိုပြောတယ်အဲ့ဒီအစပြိုးပြီးသားပြိုးပင်ဆိုတာလည်းအဲ့ဒီကသွားတာပြိုးတဲ့အပင်ကိုကြီးထွားအောင် grow ဖြစ်အောင် develop ဖြစ်အောင်လုပ်ရအဲ့တော့ cultivate နဲ့ develop နဲ့ဘာကွာလဲဆိုရင် cultivate ကစလိုက်တာ develop ကစပြီးသားအရာကိုပုံမကြီးထွားများပြားလာအောင်ဒါပွားပေးရတာ
တနည်းတခြားစကားလုံးနဲ့ပြောရင်ဒါ grow ပေါ့နော် GROW grow ဆိုရင်လည်းကြီးထွားအောင်လုပ်တာအဲ့တော့နားလည်မှုလေးကအခုမှစလိုက်တဲ့နားလည်မှုကိုထပ်ပြီးတော့ကြီးထွားအောင်လုပ်ယူရသေးတယ်နားလည်တယ်ဆိုတာလေးကဒီစာဖတ်တယ်ဆိုလဲအခုတစ်ခေါက်ဖတ်တယ်နည်းနည်းနားလည်တယ်အဲ့ဒါကိုထပ်ပြီးတော့ develop ဖြစ်အောင်လုပ်ရတယ် cultivate လုပ်ထားတဲ့ဟာလေးကိုထပ်ပြီးတော့ပွားများလာပို့ပြီးတော့ရှင်းရှင်းလင်းလင်းနားလည်အောင်ဒါလုပ်ယူရစာဆိုလဲအဲ့ဒီသဘောပဲတရားအထုတ်တဲ့နေရာမှာလဲတရားသဘောကအဲ့ဒါပဲဝိပဿနာဉာဏ်စဉ်တွေဆိုတခုပြီးတခုတက်လာတယ်ဆိုတာအဲ့ဒီနားလည်မှုပို့ပြီးတော့ရှင်းလာတာကိုပြောတယ်အဲ့ဒီကတဆင်အားကောင်းသွားတော့ဒါသောတပတ္တိမဉဏ်ဆိုပြီးတော့ဖြစ်ပြီးတော့ကိလေသာတွေပါပယ်ပြစ်လိုက်ပယ်နိုင်တဲ့အစွမ်းအထိဖြစ်လိုက်တန်တရားကိုလုံးဝဖျောက်သွားလေခုစာဝလဲတရတို့ဒါကဒါကိုဆိုလိုတယ်လို့သိပြီးရင်တန်တရားဆိုတာမရှိတော့အဲ့ဒါနဲ့ပတ်သက်ပြီးအဲ့မှာအမြင်ဆိုတဲ့ဟာရှင်းသွားအမြင်ရှင်းတဲ့အတွက်တန်တရားလည်းမရှိတော့ဘူးဒါဝိသိကိစ္စမရှိတော့ပြီးတော့ဒီ wrong understanding လို့ခေါ်တဲ့မိစ္ဆာဒိဋ္ဌိသဘောလဲဒါနဲ့ပတ်သက်လို့မဖြစ်တော့ဘူးလေအဲ့တော့စာရဲ့ဒါတမ္မာဒိဋ္ဌိဖြစ်ဖို့တနည်းပြောတော့မိစ္ဆာဒိဋ္ဌိနဲ့ဝိသိကိစ္စပယ်ဖို့ဆိုရင်နားလည်ဖို့ကပိုးလို့အဲ့တော့ဒါတရားသဘောနဲ့ကြည်ဒီလိုလောကီသဘောနဲ့ပဲကြည်ဒါနားလည်မှုဆိုတာကသူ့ရဲ့ degree လေးတွေရှိတယ်နည်းနည်းလေးနားလည်တာရဲ့ပို့ပြီးတော့နားလည်တာရဲ့အပြည့်အဝနားလည်တာရဲ့အဲ့တော့ဖယားယဟန္တာဖြစ်မှာတော့ဒီတရားသဘောရှုတော့ကကြည့်ရင်လည်းအပြည့်အဝနားလည်သွားအဲ့တော့ by cultivating this understanding ဒီနားလည်မှုလေးကိုအစပြိုးလိုက်ခြင်းအပြင် one comes to have a different relationship to food, clothing, other sense objects အဲ့တော့နားလည်မှုလေးရှိလာတော့ကြတော့ဒီအစားအသောက်နဲ့ပတ်သက်လို့အဝတ်နဲ့ပတ်သက်လို့ပြီးတော့ဒီနေစရာနေရာနဲ့ပတ်သက်လို့ပြီးတော့စေဝါစတဲ့ဒီတခြားသောအာယုံတွေပေါ့နော် sense objects တွေအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဆက်ဆက်မှုကွဲပြားတဲ့ဒီ relationship ဆိုတော့ဒီဆက်ဆံမှုထိစပ်မှုဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့ဒီလိုတွေဒါဖြစ်လာတယ်ပေါ့ one comes to have a different relationship to food clothing and other sense objects ဆိုလိုတဲ့သဘောကတော့ဘာမှနားမလည်တဲ့သူနဲ့ရှင်လိုက်ရင်နားလည်တဲ့သူကဒီအာယုံတွေပေါ်မှာမြင်တဲ့အမြင်ဟုတ်လားမတူလာတော့ကလေးတုန်းကအချိုကြိုက်တယ်ထညက်တို့ဟုတ်လားတကြားတို့စသည်ဒါကြိုက်တယ်ကြီးလာရင်အချိုတွေနည်းနည်းမကြိုက်တော့ခန္ဓာကိုယ်ကလည်းအချိုနဲ့သိပ်မတည့်တော့အခါတွေကြိုက်တတ်ကလေးတုန်းကအခါကြီးကကိုယ့်အတွက်ဒါပြဿနာကြီးလာတော့အဲ့ဒါမိတ်ဆွေဖြစ်ချင်းဖြစ်နေတတ်တယ်အဲ့လိုပြောင်းလာပေါ့နော်အမြင်တွေနားလည်မှုတွေကွာလာတဲ့အမြတ်ဒီအာယုန်တွေပေါ်မှာမြင်ရတဲ့အမြင်ကလည်းမတူတော့ကျင်စာဦးဇနီးမောင်နှံဇင်ရော်ငယ်လေးကြည့်ပြီးတော့မောင်ဟိုအားဘာငယ်လေးလဲကျင်ဖော်မဲ့တဲ့ဇင်ရော်ငယ်လေးပေါ့ကွာလုံနေတာနည်းနည်းလဲကြာထပ်မေးလာဘာဖြစ်သွားလဲဒါဦးဇင်းတို့ခုံသိပြီးသားတယ်အဲ့တော့ဒီလောက်ပြောရင်သိပြီပေါ့နော်အဲ့တော့ပြောင်းလာတတ်တယ်ဆိုတာလေစချင်းနဲ့မတူနောက်ကြသူ့ရဲ့အပြစ်တွေအကျိုးတွေစသည်ဖြင့်မြင်လာတဲ့အခါဒါအခါကလည်းကောင်းလာတတ်တယ်လို့အချိုတွေကလည်းမကောင်းတော့ဘူးခါသွားတယ်မျိုးလည်းဖြစ်နိုင်တယ်ပေါ့လေအဲ့တော့ထားပါတော့ဗျာအဲ့တော့ by cultivating this understanding one comes to have a different relationship to food clothing and other sense objects one will tend not to indulge in these for the purpose of mere sensual stimulation and enjoyment ဆိုလိုတဲ့သဘောကတော့ဒီလိုနားလည်မှုသဘောပေါက်မှုဟုတ်လားဉာဏ်လေးရထားပြီးပြီဆိုရင်အဲ့မှာ tend to ဆိုတာလေးလိုက်တာရှိတယ် tempt to will not tempt to ဆိုရင်တော့ပို့ပြီးတော့ဟိုဖြစ်မလားမသိဘူးသူက will tend not to တော့ဖြစ်နေ will not tempt to ဆိုရင်တော့ပို့ရှင်းမလားပဲအဲ့တော့အတွဲလိုက်ကတော့ tempt to ပေါ့နော်tempt to ဆိုရင်ဒါဂယုစိုက်ပေးတာသို့မဟုတ်ထိန်းကြောင်းပေးတာအဲ့လိုမျိုးအဓိပ္ပာယ် tempt to indulge or will not tend to indulge ဆိုတော့အဲ့ဒီမှာ
ဒါကြီးအာယုံမစိုက်တော့ဘူးလို့ဆိုရယ် indulge in these ဆိုရယ်ဒီအာယုံတွေပေါ်မှာသူကတိတ်ပြီးတော့အလေးနဲ့ကြီးဒါကြီးမထားတော့ဘူးပေါ့နော် for the purpose of mere sensual stimulation and enjoyment for the purpose of ဆိုတော့ရည်ရွယ်ချက်နဲ့ပေါ့နော် for the purpose of mere sensual stimulation ဆိုတော့ဒီကာမဂုဏ်အာယုံတွေကိုလုံစော်ကာမြဟုတ်လားခံစားကာမြအတွက်နဲ့တော့အဲ့ဒီအတွက်ဆိုတဲ့ရည်ရွယ်ချက်နဲ့တော့ဒီအာယုံတွေပေါ်မှာသူကတိတ်ပြီးတော့ဂယုစိုက်မနေတော့တအားကြီးအလေးနဲ့ကြီးမထားတော့ဟုတ်လားကျင်ဖော်မက်ကနေဘာငဲ့ဖြစ်သွားလဲပေါ့နော်အဲ့ဒီမှာကွာခြားတော့ကာလတွေနဲ့အချိန်တွေနဲ့ဟုတ်လားအနေထားတွေကွာရင်ကွာတဲ့အလျောက်အမြင်တွေကွာသွားတဲ့အလျောက်ဒါပြောင်းလဲသွားအဲ့တော့အဲ့ဒီလိုအာယုံစိုက်ပြီးတော့ဂယုစိုက်မနေ instead အဲ့ဒီအစားဂယုမစိုက်ဘဲနဲ့ the awareness of every object appearing at the sense doors အဲ့တော့ဒီဒွါရ6ပါးမှာပေါ့နော် at the sense door ဆိုတော့ဒွါရ6ပါးမှာဖြစ်ပေါ်လာတော့ဒါနောက်ကနေပြန်သွားနေတာနော် appearing at the sense door ဆိုတော့ဒွါရ6ပါးမှာဖြစ်ပေါ်လာတော့ဖြစ်ပေါ်နေတော့ဘာတွေလဲဆိုရင်အာယုံတိုင်းပေါ်မှာရှုမှတ်တဲ့တတိကသာ will be recognized and understood according to its true nature အဲ့တော့ခံစားမှုအပေါ်မှာသူကဒီအာယုံမဆိုင်ဖဲနဲ့ဒီတတိကရှုမှတ်နေတယ်ဆိုတော့အဲ့ဒီတတိကသာ will be recognized ပို့ပြီးတော့သိတာထင်ရှားလာမယ်ပြီးတော့ will be understood နားလည်အပ်တယ် according to its true nature ဒီအာယုံတွေရဲ့အရှိတဘာဝအတိုင်းပေါ့နော်အဲ့တော့ true nature ဆိုတာကဘာတွေလဲဆိုရင် as impermanent အနိစ္စ suffering ဒုက္ခ and insubstantial အနတ္တအနစ်မရှိတဲ့အရာတွေပေါ့လေအဲ့တော့အဲ့ဒီလိုသဘောပေါက်လာတယ်အဲ့ဒီလိုရှိသဘာဝအတိုင်းအမှန်အတိုင်းကိုဒါမြင်လာတယ်သိလာတယ်ပေါ့ instead the awareness of every object appearing at the sense doors will be recognized and understood according to its true nature as impermanent anicca suffering dukkha and insubstantial anatta ရရင်နော်ဒါဆိုရင်ဒီဟာ now then အဲ့ဒီနောက်မှာ vision will arise ညာနာစက္ခုသို့မဟုတ်ညာနာအဲ့မှာထပ်ပြီးတော့သူကဖွင့်လာ and the wisdom eye ဉာဏ်မျက်စိက will open ပွင့်လာတယ်ဒီမှာကျတော့ဖွင့်တယ်မဟုတ်ပွင့်လာတယ်ဖွင့်တယ်မျက်စိဖွင့်လိုက်တယ်ပွင့်တယ်ပေါ့နော် leading to the realization of nibbana အဲ့တော့ဉာဏ်မျက်စိဆိုတာနိဗ္ဗာန်ကိုမြင်ရတဲ့ဉာဏ်မျက်စိပွင့်လာတယ် when the noble eightfold path is developed လွယ်တာဆိုတော့နည်းနည်းလေးမြန်သွားလိုက်မယ်ဒီမဂ်ကင်၈ပါးကျင့်တရားကိုပွားများအပ်တဲ့အခါပွားများတဲ့အခါ the true nature of mind and matter ဒီယုတ်နံရဲ့သဘာဝအမှန်တရားဟာ becomes discernible ဆိုတာမြင်လို့ရနိုင်လာတယ်မြင်လာတယ်ပေါ့နော် discern ဆိုတာကမြင်တာ discernible ဆိုတော့မြင်လို့ရနိုင်အဲ့တော့မြင်လွယ်လာတယ်လို့ပြောလို့ရတယ်သိလွယ်မြင်လွယ်ဖြစ်လာတယ်ဘာလို့သိလွယ်မြင်လွယ်ဖြစ်လာလဲဆိုရင် when the noble eightfold path is developed မဂ်ကင်၈ပါးအကျင့်တရားကိုပွားများအပ်တဲ့အခါ the true nature of mind and matter ယုတ်နံရဲ့ရှိသဘာဝအမှန်တရားတွေဟာ becomes discernible သိတာမြင်တာသိလွယ်မြင်လွယ်ဖြစ်လာပါတယ် the fact that they are constantly arising အဲ့တော့သူတို့ရဲ့အဆက်မပြတ်ပေါ့နော် constantly ဆိုအဆက်မပြတ် arising ဆိုဖြစ်ပေါ်နေတဲ့သဘောတရားပေါ့နော်အချက်ကအဲ့တော့သူတို့ရဲ့အဆက်မပြတ်ဖြစ်ပေါ်နေသောအချက်က becomes clearly evident ရှင်းရှင်းလင်းလင်းနဲ့ကိုထင်သာမြင်သာရှိလာတယ် as does the recognition that all these mental material phenomena are subject to impermanent suffering and quiescence quietဆိုတာငြိမ်သက်တဲ့သဘောပေါ့နော်ဒီမှာဘာလို့အဲ့လိုဖြစ်နေလဲတော့မသိဘူးအမှန်ဆိုရင်တော့အပေါ်ကအတိုင်းသွားတဲ့တယ်ပေါ့ impermanent suffering and insubstantiality အဲ့လိုမျိုးတော့ဖြစ်တဲ့နေထင်တာပဲသူကအနတ္တကိုရည်ညွှန်းခြင်းပုံပေါ့
quiet sense ဆိုတော့ငြိမ်သက်မှုဆိုတဲ့သဘောတော့ဖြစ်နေတယ်အဲ့ဒါလေးတစ်ချက်တော့ဘာကြောင့်ဖြစ်နေလဲဆိုတော့မပြောတာဖြစ်တဲ့နာကတော့ဒါအနတ္တဆိုတဲ့ဟာကိုပဲပြောတင်တယ်ပေါ့နော်အဲ့တော့ဆိုလိုတဲ့သဘောကတော့ဒါas does the recognition of all these mental and material phenomena ဆိုဒီရုပ်တရားနံတရားအလုံးတို့ရဲ့ဒါသိမြင်အပ်တဲ့ဒီရှိနေတဲ့အချက်ကတော့ are subject to impermanent suffering and non-self သို့မဟုတ် insubstantial ပေါ့နော်ဒီပျက်စီးတတ်တဲ့မမြဲတဲ့သဘောဆင်းရဲတဲ့သဘောဟုတ်လားကိုယ်ပိုင်ဆိုးတဲ့အရာမဟုတ်တဲ့သဘောတွေရှိကြပါတယ် The pharaoh they are constantly arising becomes clearly evident as does the recognition that all these mental and material phenomena are subject to impermanent suffering and quiescence. In the final stage of the cultivation of the Noble Eightfold Path, the Megan Shiba go Sabyujin yet final stage or now so sema in the final stage of the cultivation of the Noble Eightfold Path, the nature of Nibbana, the now so sema, the nature of Nibbana, Nibban yet the Bawa, Ninda yet the Bawa, the quiescence of all physical and mental formations. ဒီဟာကိုဖြစ်ရမှာစောစောဒီ quiet sense ဆိုတာနည်းနည်းတော့လွဲနေတယ်လို့ယူဆလို့ရပါတော့ခုနကအနတ္တပဲဖြစ်တဲ့နေနာမှာအဲ့တော့ဒီမှာကျတော့ the nature of nibbana နိဗ္ဗာန်ရဲ့သဘောတဘာဝနိဗ္ဗာန်ရဲ့သဘောတဘာဝကဘာလဲမထင်ရှားမှာဆိုလို့သူကထပ်ပွင့်ပြထားတယ် the quiet sense of all physical and mental formations ဆိုတော့ယုံနံသင်္ခါရအားလုံးရဲ့ချုပ်ငြိမ်းတဲ့အရာတနည်းပြောတော့ and the cessation of suffering in the rounds of existence ဆိုတာတန်တရာတကြောမှာဖြစ်နေတဲ့ဒုက္ခအလုံးရဲ့ချုပ်ငြိမ်းရာဆိုတဲ့နိဗ္ဗာန်ရဲ့သဘာဝဟာ is clearly and fully realized for oneself အဲ့တော့ဒီမဂ္ဂင်၈ပါးကျင့်တဲ့ပုဂ္ဂိုလ်အတွက်တော့ဒါနိဗ္ဗာန်ရဲ့သဘာဝဟာရှင်းရှင်းလင်းလင်းနဲ့ပြည့်ပြည့်စုံစုံသဘောပေါက်အပ်ပါတယ်နားလည်အပ်ပါတယ်ပေါ့ is clearly and fully realized for oneselfကဲဒီလောက်ဆိုရင်တော့မြင်သွားလောက်ပါပြီเนาะ By cultivating this understanding one comes to have a different relationship to food, clothing and other sense objects. One will not tempt to indulge in these for the purpose of mere sensual stimulation and enjoyment. Instead, the awareness of every object appearing at the sense doors will be recognized and understood according to its true nature as impermanent, anicca, suffering dukkha, and insubstantial anatta. Then vision will arise and the wisdom eye will open, leading to the realization of Nibbana. When the Noble Eightfold Path is developed, the true nature of mind and matter becomes discernible. The fact that they are constantly arising becomes clearly evident, as that the recognition that all these mental and material phenomena are subject to impermanence, suffering, and non-self. In the final stage of the cultivation of the Noble Eightfold Path, the nature of Nibbana, the quiet sense of all physical and mental formations, and the cessation of suffering in the realms of existence, is clearly and fully realized for oneself. ကဲဒီတစ်ခါအကြောင်းကတော့ဖတ်ပြီးသားဆိုတော့မဖတ်သေးတဲ့တဲကမြန်ဖတ်ချင်တဲ့သူရှိသလား Who wants to read?ဖတ်ခိုင်းရအောင် Okay ဖတ်ပါဗျာ By cultivating this understanding, one can do have a different relationship of food, clothing, and other sense objects. One way tend not to indulge in this for the purpose of mere sensual stimulation and enjoyment. Instead, the awareness of every object appearing at the sense door will be
recognized and understood according to its true nature as a permanent nature, suffering, dukkha, and acceptation, anatta. Then vision will arise and the vision I will open, didn't do the realize of Nibbana. When the Noble Eightfold Path is developed, the true nature of mind and matter began discernible. The fact of their constantly arising began clearly evident, as does the recognizing that all these mental and material phenomena are subject to impermanent, suffering, and quiescence in the final state of the cultivating of the Nibbana, the Noble Eightfold Path, the nature of Nibbana, the quiescence of all physical and mental permission and the sensation of suffering in the wrong of extreme is clearly and fully realized for oneself. Okay, very good. Thank you, Venerable Isaka. ကဲအချိန်လည်းတော်တော်လေးလွန်သွားပြီဆိုတော့ဒီလောက်ပဲရတာကောင်းပါတယ်ဗျာနောက်ထပ်မပတ်ခိုင်းတော့ပါ That's all for today ပါ Let's conclude ဗုဒ္ဓศาสนา Buddha Sadhana Siddhan Taitanu Buddha Buddha Sadhana Siddhan Taitanu Buddha Sadhana Sadhana Siddhan Taitanu Sadhu. ပြန်တော့ပြန်ကျမ်းမှာချမ်းသာပါစေခင်ဗျာ ကျေးဇူးပါဗျာ